အလုံးပဲမင်္ဂလာပါရှင် Audio Box မြမ Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါမှာတော့ဆရာမောင်တန်းဆွေတဝင်းရဲ့မဟာဒေဝီတပါးရဲ့ရှာပုံတော်ဆိုတဲ့စာအုပ်ကလေးဖတ်ပြချင်ပါတယ်ရှင်ဒီစာအုပ်လေးမဖတ်ပြခင်မှာကျမတို့ Audio Box Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မေတ္တာရက်ခံပါစေရှင်အသစ်တင်တိုင်းသိရှိနိုင်ဖို့အတွက်လည်း Notification ခေါင်းလောင်းလေးကိုနှိပ်ထားခဲ့ဖို့မမေ့ပါနဲ့နော်မဟာဒေဝီတပါးဤရှာပုံတော်6အခန်းနှင့်သူအချိန်တွင်တိဘောအရှိဟော၌မဟာဒေဝီဆန္ဒသူဆန္ဒီသည်အထီးကျန်ဖြစ်နေသည်သူသည်တဝူးတဲ့အကြံထုတ်နေ၏ရင်တွင်၌ခံစားရသည့်စိတ်ထက်ခံပြင်းရသည့်စိတ်ကပိုနေသည်ဟုထင်သည်အရှိဟော၏လာသာဆောင်ကိုသူ၏စိတ်ချမ်းသာရမှုအတွက်ခုလုံသည့်နေရာအဖြစ်သတ်မှတ်ထားလိုက်သည်ထိုလာသာဆောင်မှမျှော်ကြည့်လိုက်လျင်တောထူတတ်နေသည့်တောင်ကုန်းများကိုတွေ့ရသည်ထိုမြင်ကွင်းကိုသူကမျှော်တော်ရောင်တောင်းဟုအမိပေးထားသည်အဝေးကစီးဆင်းနေသည့်အစိမ်းရောင်နံမတူမြစ်ကိုလည်းတွေ့ရသည်။မှန်သားကဲ့သို့သောမြစ်၏မျက်နှာပြင်ပေါ်တွင်လှင်ငယ်ကလေးများကစုံစမ်းသွားလာနေကြသည်။အဝါရောင်နေကြရိုင်းပင်များကတောထနေသည်။နေကြရိုင်းပင်များပေါ်တွင်အစိမ်းရောင်တက်တူရည်များကအုပ်လိုက်အုပ်လိုက်ဆင်းရွေနာပြီးနေကြစီများကိုစားနေကြ၏။လက်ပံပင်စရက်ကြဆိုယိုစကားအတိုင်းနေကြပန်းများပေါ်မှတက်တူရည်အုပ်၏အတန်သည်ညံနေလေသည်။မြင်ရသည့်မြင်ကွင်းများကြောင့်ဆန္ဒန်သူဆန္ဒီမှမောင်တော့အပေါ်အလွမ်းပူရတော့သည်ထို့သောမောင်တော့အပေါ်လွမ်းလွမ်းဆွတ်ဆွတ်ဖြစ်နေရစဉ်ဆန်နန်းသူဆန်ဒီသည်လွန်ခဲ့သည့်ရှင်းနှစ်ကသူ့ကိုသူ့မောင်တော့စัจ जा ဆိုင်တိဘောသူသူ၏တရုသမီးအဖြစ်ခေါ်ဆောင်လာသည်ကိုပြန်တွေးမိသည်သူစဉ်ကဤလာသားဆောင်တွင်မွေးရနှံ့ချိုင်းနေသည့်ပန်းခိုင်များနှင့်ဖုံးလွှမ်းနေသည်အရှိဟော၌သူ့ကိုကြိုဆိုသည့်အထိတ်အမှတ်ပွဲလုပ်သည်မှာအမှန်ပင်တပတ်တီးတီးကြာခဲ့သည်ရန်ကုန်မြို့စိတ်ကန်း၌တင်မောနှင့်သူတို့မောင်နှံရောက်လာစဉ်ကလည်းတီဘောနေသူနေသားများကအိုးစီပုံပေါင်းဖြင့်ကြိုဆိုခဲ့ကြ၍သူမအနေဖြင့်အံ့ဩခဲ့ရသည်မဟုတ်ပါလား1954ခုနှစ်ဇန်နဝါရီလဆန်းတွင်ဖြစ်သည် SS Warwickshire တမောကြီးသည်ရန်ကုန်စိတ်ကန်းသို့ကတ်နေသည်ပါလာသည့်ဂုံများနှင့်ခရီးသည်နှစ်ဒါဇင်ခန့်ကိုချရန်ဖြစ်၏ခရီးသည်များသည်အောက်သို့ဆင်းလူသောဖြင့်တမောကုန်းဘတ်ပေါ်မှလျှမ်းတွင်စုဝေးနေကြ၏သူတို့အားလုံး၏စိတ်တွင်ထိုစဉ်ကထင်ဟပ်နေသည့်ဆန္ဒနှစ်ခုသာရှိသည်ရန်ကုန်မြို့ဆိုသည်ကိုကြည်ကျင်မြင်ကျင်သည်နှင့်ရွှေတကုံစီတီတော်ဆိုသည်ကိုသွားရောက်လိုခြင်းပင်ဖြစ်သည်ရွှေတကုံစီတီတော်ကြီးကိုရန်ကုန်မြစ်ထဲသို့ဝင်လာစဉ်မိုင်30ခန့်ကပင်မြင်နေရသည်စီတီတော်ကြီးမှနေရောင်အောက်တွင်တောက်နေသည့်ရွှေရောင်တို့သည်သူတို့၏မျက်စိကိုဖမ်းဆားနေ၏ထိုခရီးသည်များအနက်မှစัจ जा ဆိုင်နှင့်အင်ဂျီတို့နှစ်ဦးကလည်းညံတော်326ပီရှိသောခေါင်းလောင်းပုံစီတီတော်ကြီးနှင့်ပတ်သက်၍မမေ့ကြသေးပေစัจ जा ဆိုင်သည်သူ၏ဩစတြေးလျသူသရုသမီးအင်ဂီအားထိုစီတီတော်ကြီးသည်ရွှေဖြင့်အုပ်ထားပြီးနီလာစိန်ကျောက်ဗဒများတို့အပြင်အီယာမများကျောက်ကြီးတို့အယောင်ကြောင့်နေရောင်အောက်တွင်လိုလက်တောက်ပြောင်နေခြင်းဖြစ်ကြောင်းကိုပြောပြနေသည်တင်မောကြီးရန်ကုန်စိတ်ကန်းသို့ကလာသည်နှင့်အင်ဂီဤစိတ်လှုပ်ရှားမှုမှာတိုး၍တိုး၍လာသည်မြကန်းဤညာဘက်ပြီးမှအဖြူရောင်အဆောက်ဦးနှိမ့်နှိမ့်များနှင့်အုံပင်များကိုမြင်ရသည့်မြင်ကွင်းကိုနှစ်သက်လာသည်တင်မောကြီးနောက်ထပ်တကွေ့ကွေ့လိုက်လျင်အင်ဂီကနယူးယောက်စိတ်ကမ်းမှာမိုးထီးမြင့်သောတိုက်ကြီးများကဲ့သို့မဟုတ်စေကမူဂျီနိုဝါနှင့်လစ်စဘွန်စိတ်ကမ်းမှာတိုက်ကြီးများလောက်ကိုမြင်ရလိမ့်မည်ဟုမျှော်မှန်းထားသည်သို့သောတင်မောကြီးကဆက်မသွားတော့ဘဲစိတ်ကမ်းသို့ကတ်လိုက်လေသည်ရန်ကုန်စိတ်ကမ်းသည်တိတ်တိတ်ဆိတ်ဆိတ်အေးအေးဆေးဆေးပင်ဖြစ်သည်အနောက်နိုင်ငံများမှစိတ်ကမ်းကြီးများကဲ့သို့မဟုတ်ပေသူတို့စည်းလာသည့်တင်မောကြီးခေါင်းတိုင်မှအချက်ပေးတံကိုသာကြားလိုက်ရတော့သည်စိတ်ကမ်းသို့ရောက်သောအခါရွှေတကုံစီတီတော်ကြီးကိုမမြင်ရတော့ပါတံပန်းနှင့်လှငယ်လေးများသာတင်မောကြီးအနီသို့ကပ်လာကြသည်တံပန်းများပေါ်တွင်တောက်ပြောင်သည့်ရောင်စုံအဝတ်ထည်များဝတ်ဆင်ထားသည့်သူများပါလာကြသည်အင်ဂီဘဝတွင်ထိုကဲ့သို့အရောင်စုံအောင်ဝတ်ဆင်ထားသည့်သူများကိုယခင်ကမတွေ့ခဲ့ရဘူးပါထိုသူများ၏လက်ထဲတွင်ကျိုးစောပါဤဟူသောစာလုံးရေးထားသည့်စိုင်းပုံများကိုကင်ထားသည်ထိုသူတို့စည်းလာသည့်တံပန်းများသည်အင်ဂီတို့တင်မောကြီးအနာသို့ကပ်လာကြသည်တင်မောကြီးအပေါ်တွင်သူတို့အတွက်အရေးကြီးပုဂ္ဂိုလ်ပါပုံရသည်သူတို့ကိုလာကြူကြဟန်ရှိသည်ထို့ကြောင့်အင်ဂီကဒီလူတွေဟာဒီတင်မောကြီးပေါ်မှာသူတို့အတွက်အရေးကြီးပုဂ္ဂိုလ်ပါလာလို့လာကြူနေကြပုံပဲခုသူဤမောင်တော်အားပြောလိုက်တော့အခါစัจ जा ဆိုင်ဤမျက်နှာတွင်အင်ဂီအပေါ်အာတုံအာနာဖြစ်နေဟန်ဖြင့်အချစ်ရေမင်းကငါပြောစရာတခုရှိတယ်ခုသာပြောရသေးသည်အင်ဂီကနေပါဦးကျမဒီလူတွေကြိုးစိုးမဲ့အရေးကြီးပုဂ္ဂိုလ်ဆိုတဲ့သူကိုကြည့်ရှင်သေးတယ်ခုဖြတ်၍ပြောလိုက်သည်စัจ जा ဆိုင်သည်အင်ဂီကိုခပ်ပြုံးပြုံးလေးပြန်ကြည့်ပြီးမောင်တော့စကားကိုတောင်ဆုံးအောင်နားမထောင်ကျင်ဘူးဆိုရင်လေအဲ့ဒီအရေးကြီးပုဂ္ဂိုလ်ကိုပဲအရင်ပြရလိမ့်မယ်
故事家都以马哈的为了骨髓与他们啥看都搞大的，再加上的那个不阿个头皮都面盘个秋月都来的，因其家都没有骗你的都忙到个，那里他们月跌跌恰恰进来的，都忙到的，我要把我手米个羊个卫生他的片，都以牛刀打一年那样子边都叫来拍月提高你的和因其家天的，都忙到的，都妈呢有一些就住老百姓到嘞，先月也来到阿卡。都在不愿面临的地户嘞，天涯的，再加上的，面盲骨变得来硬，都一马哈的胃口，将拿到面容面片进来比闹。忙到阿娇，应该我们表亚的来见你的。忙到一早好拉上就你的，路着这马我们表奶呢，故应该个笑笑闹闹问表来边的。哦，没好吧，不贵。忙到那不得比六外他家的可惜的，阿弟阿娇，应该忙到个看了没路人瞄了马嘞。罢了，面面表话，这马上你呀，谁没洗澡不？就说吧，一路一比九你家啦，这岔路个么好不？多个呗，一级不够说啦，忙到外里。哦，三妹，多多个大多人人家你呀，撇得忙到个，一级不够你呢，就说家的得啦。我应该个十加三一十卡个，那么来月便没来多卡。忙到哈悠悠也打么好不？相比那个低保路口的那几的那些说话撇得，我表来的偏。应该的，面容表现不看重面皮，那么来那老昂撇大来的。地方内下多多几的吃耶，可能地个老细的说话咯，六千八内个地点么啦？我幺八个面头我瞅在那里。哎，好的，地方说啦，那里六千八内的里啥老几的？哦，皮亚的看，那就你的那里路里下，地方个忙多耶，内都内大瑞呗，多多地个地方个容来呀啦。地方内员工哈，买些也老当为美。阿古罗应该个他对地方蛮好不？忙到罗尼亚火锅要人，本来的频率明显的重要欧美。再加上表的面个应该的，没有那老昂撇大压力的，都忙到过来三月今年没来的，都过度来变工资来的。突然啊，都为他的妈 Australia 比别来一台一件啥高温的骗你的。忙到个他如果手机个那个表不高呢？古罗这马为啥他嘞？为啥个？包啥骗你嘞？胡英吉个小姑小干呢？表来伊，马哈的为的把伊小碰到困呢？忙到个困了吧？切耶！胡表比沙家山的，英吉伊不看我顶派来的，沙家山那片英吉一拨人一股街道见面说，都不话个碰欧他这马马的胡身上米的，忙到你呢？那么他跟个这个的给啥个碰表的呢？胡表比英吉的。都忙着拍他亚妈用出来伊，忙到过应该有打算来拆开的，说那个用嘛嘞，阿古罗碰过他嘞，就忙着骂话嘞。应该的，爸妈切切变么表达嘞，再加上个面拿来来伊，再么讲大文雅的，阿古罗不话蛮个，亲家面耍碰过他身上，都个包用具亚么要护一边，追天美丽的，多多都个那片，阿古前年阿古那亚的。一给三个，别点委婉的也没等胡松片来比。哥哥，就说某个大姐家也好，胡表月都忙到过那个来的片，再加上那片谁的大爷也多来的。就说你要的，那对比这么公白饱满的月，我这部片那就家的，想念密码不里的过，那面会员变来家的，那就的么这部面家嘞，想从十股本里面片吸引他的片，你要去澳洲妓院片搞你的了的。在某几宝马公马股牵头月，小差比来多的。在某云南面家嘞，而且那个尤其地来亚月，七千平公百宝都要来家比，那他比啥说话都实实实你毛难度啊，有的他木片都是来家的。因为那片，那卡马没面部没追部的都在面股，对手亚米片的片，都够都是第二昂尼亚的。多多都那片，在那说那边，个个过来没露没来骗你的，说说嘎达骗满个地亚天。一咕噜，看庙内，阿龙身在泥塘边，阿龙内迷糊嘞，对面的都忙着呢，来他比的马杀鱼。一咕前段都忙着阿婆，没见没那不他妈乌松片面里着的。那就是都面内没对面，路远目击着一刹那，阿高空刹那中呢，阴险的亚对的。前边的地方呢，阳光嘛虽然没有面，先江都江大面，地方内嘛大门个亚细面个，就是你家的。先乌西的忙的面叫。多多年里落地，因其个办事室呀，我记来地段，
下班的名片颇为便利的这边班面过面来压的，因其个班级个一三大看比都被认识到没有的名额个爱上进来的，想送你的波浪机个我他比阿宝马 AGFU 个我他的，因其那全年老他到来来送你的决定阿龙得他意，这边嘛那表你的都一面他嘛表扬赞你的，American 人因其个阿臭密码没有的名额个对不吧的，都说的。一个员工在干哪对呀的，没有的秘密呢？深深读你的，American 这个多人对呀的，密码没有的秘密个，俺女的够眼睛瞄到我身边，得意不分的瞄点撇的片，一个对呀的密码密码没有的秘密呢？挂机挂你的，一个对呀的密码没有的秘密嘛？包包包包呢？想送你到的，没有当面俺那片，先我送我他的个秘密，先刚帮面帮他家的，应该个都念谁你的单笔人？六十秒内对亚队个初三 NLP 艰难内里的，多到小组宣战片内一，忙到个片个内机来到一卡，都来都一虽然没有秒，每毫秒内都内打秒个对亚的片，完秒完打片内帮亚娃的，因其个拉队的都秒太准，每水秒八的路，连都秒来把内地户身上米的，都都阿龙一表脑怪人，把心里来米么地户来追米的，都说一直卡表达嘛，因其不那么厉害。都拿你来塞你的，走路后转嘛，因其他也那边大大那那些的，没有得米都出来个，因其个办事实验。阿妈罗个，那他把你妈罗哩耶，你妈罗哩的嘛，大家多来去跑路比继续陪伴没，不标的。一给三年不得比，因其的也按我多来的，都低压的面，都看某人，但是天下些的，阿妈罗的把大些的，阿米个嘞，那他么好吧，都免不得。忙到阿妈罗伊在帮着嘛有呢，伊难达速度伊有个嘞，没生家己，多到难达速度伊，因个嘞路刚抓表在木呢，没啥子个，就得包加多压的。忙到呢，得么做做事业拉人个，因底下得么底下的人，忙到他妈等他的密码啥个名古边，便接压欧米，左边先把他啥个那啥个嘞，大红灯下迷糊得包压的，别讲速度，都不话的，低保人且差你谈压肉米撇到江底。难道说的没有的秘籍个？而且没有的秘诀都要过考拉月没啥必变的。大票地图没有的秘个里都嘛，向你家崩下的。苏州加入尼玛罗里耶尼玛罗面皮下的 DC Grace 呢 Ruby 都呗，胡彪彪。尼玛罗里个苏州过英格兰山呢，鲁木耶过顶贝亚美，胡色彪巴的。没有的秘诀里都嘛，这 KK 一年家的，应该一年内按我大便宜。都忙到人，你妈肉面面面细腻的没得，一股东要包拉边边。除了前段三家三家，应该一来忙过随便。肉面的菜卡煮出来也没，你倒不拉味。如果选好菜嘛，就属于我们这个配菜嘞。一家嘛，都那点要是没啥变没，不标配，我到家洗牙都靠大娃的。应该个，这马肉的大肉不露肉么嘞？大肉我谁不么的玩的瓜？我也专门个十六倍大嘞没。因其一年内按我大亚的，因其不话的小龙的，可以大的一卡，为啥的大？第一，哎，啥的过年的话里有拉到必须面过，一他那边大大，再么那边大大，干那边大大，另一边那边大大，秘密发达个有啥亚比？啊，高空他那个细细的过来看亚的，结果一给啥面嘛？过年把妈妈生的给都撇大远，都不话表来帮过按我你的，都都忙呢，毛多家的都要多加多一卡，再加三个。七爷，民国五十九大年头，米瑞呢？多谢多谢，妈妈考你了。第六考了哈，没有没得压价嘞没？第六所以不六考也嘛嘞？我看没考时间那么好把握，七爷你一下骗来了吧？刚麻痹，不六考也没，说让他表表吧。他真的研究些吗？哥哥十比怕六考也没？十比怕，怕这边嘞？这边干扰，我求你的，能多免打路这边压嘞？伊都表皮多阿卡，都罗那乌地都要顾都要起皮，起来家的。罗你呢？民国嘞，应该罗么考难了不？民国帮那罗米阿卡先那米皮他嘞，不罗来地啦，都山地的。应该阿那片都阿米伊阿这边个地罗越没见下的，都到内部先单个么看难的片，没见的米阿个没有对他来呀的。应该选好的都，加西多呀的嘛，加米天的片，加往来每月多来米后天来的。都到天天一面骂大利益，选好的个，
ကခဏလေးသာမောင်းလိုက်ရသည်။လမ်းတလျှောက်စပိန်များ၊ကားများ၊ဖုံးတော်ကြီးများ၊တစ်သားနှင့်ပြုလုပ်ထားသည့်ဘတ်စ်ကားများ၊ဈေးတောင်ကောင်းရွက်အမျိုးသမီးများသွားလာနေကြသည်ကိုတွေ့မြင်ရသည်။ထိုအထဲတွင်ကုတ်အင်းကြီးအဖြူဝတ်ထားသည့်ပလိတ်များကလည်းခရီးသည်များကိုလမ်းပေါ်တွင်ရှင်းလင်းပေးနေသည်။ String Hotel ဆိုသည့်အဆောက်အဦကြီးမှကိုလိုနီခေတ်ကကိုလိုနီစတိုင်ဆောက်၍အဖြူရောင်စေးထုတ်ထားသည့်အဆောက်အဦကြီးပင်ဖြစ်သည်။ဟိုတယ်သို့ရောက်သောအခါဖနက်ချွတ်ထားသည့်အိန္ဒိယဟိုတယ်ဝန်ထမ်းများကအင်ဂီရိုဇနီးမောင်နှံကိုအစည်းအဝေးခန်းမအတွင်ခေါ်ဆောင်သွားသည်အခန်းထဲ၌အနည်းဆုံးလူ90ခန့်ရောက်နေပြီဖြစ်သည်သူဆန်နေသည်အခန်းထဲမှပုဂ္ဂိုလ်များအသီးသီးထား၍မိကွန်းချွေနေသည်ကိုသတိပြုမိသည်အင်္ဂလိပ်ဘာသာနှင့်ပြောသွားသည်မှလွဲ၍ကြံမြန်မာနှင့်ရှမ်းဘာသာတို့ဖြင့်ပြောသွားသည်များကိုဘာပြောသွားမှမသိပါသို့သောထိုလူများအလုံး၏မျက်စိသည်မဟာဒေဝီသူဆန်နေအပေါ်တွင်သာရောက်နေသည်ကိုမူသတိပြုမိပါသည်သူဆန်နေအနေဖြင့်သူ့မိတ်ဆွေများသူမိသားစုနှင့်ဆွေမျိုးများသူတိုင်းပြည်တို့ကိုထားခဲ့ရသည်နှင့်ပတ်သက်၍သူဆုံးဖြတ်ချက်မှန်မှန်ဝေဝဲမရဖြစ်နေသည်။သူနှင့်အလွန်ဆိုင်သည့်လူမျိုးဘာသာစကားနှင့်ကိုယ်ဝယ်မှုယဉ်ကျေးမှုအပြင်လည်းကွဲပြားလွန်းသည့်ဤတိုင်းသည့်ပြည်သည့်တွင်ရှေးလျှောက်ရင်ဆိုင်ရမည့်အရေးများကိုလည်းတွေး၍ယဉ်လေးမိနေသည်။နောက်၅ရက်ခန့်ရန်ကုန်တွင်နေရသေးသည်။ထို့သောတွင်မပြီးဆုံးနိုင်သည့်ဧည့်ခံပွဲများမိတ်ဆက်ပွဲများနှင့်သာကြုံနေရသည်။အလုံးသည်သူဆန်သည့်အဖို့အသည့်အဆန်းများသာဖြစ်နေလေတော့သည်ရန်ကုန်သို့ရောက်ရောက်ချင်းနောက်တနေ့တွင်နနက်စာစားသောအခါဗဟုအစိုးရ၏နိုင်ငံခြား၏ဝန်ကြီးဖြစ်ပြီးရှမ်းပြည်နယ်ဥက္ကဋ္ဌလည်းဖြစ်သောစက်ကွန်ချိုနှင့်သူ၏အိမ်တွင်စားရခြင်းဖြစ်သည်ရိုးကုမ္ပဏီ၌လည်းဈေးဝယ်ရသည်ရန်ကုန်၌ရှိသောအကြီးဆုံးကုန်တိုက်ကြီးဖြစ်သည်ဟုဆိုပါသည်အခြားအင်္ဂလိပ်ဆိုင်ကြီးများမှလည်းလိုက်ကာချုပ်ရန်ကိုင်ပေါင်းများစွာပိတ်ဆာများကိုဝယ်သည်တရုတ်ကျွေတဲ့အခန့်ဖြင့်ပြုလုပ်ထားသောမီးအုပ်ဆောင်များကိုလည်းသူမှမမြင်ဘူးသေးသည့်အိမ်အသစ်အတွက်ဝယ်ရသေးသည်String Hotel နိုင်ပြီးသည့်ရန်ကုန်တက္ကသိုလ်တွင်နေသောတီဘောတနယ်လုံးမှចောင်းသားများ၏အခန့်ပွဲကိုလည်းတက်လိုက်ရသည်ရန်ကုန်မြို့လည်းရှိစုလီဖျားမှမြမအမျိုးသမီးဘေဒင်ဆီယာမတဦးထံသို့လည်းရောက်ခဲ့သည်သူဘေဒင်ဆီယာမသည်စကြဆိုင်အမေရိကန်ပြည်သို့မလာမီတွေ့ဆုံမေးမြန်းခဲ့သည့်ဘေဒင်ဆီယာများအနက်မှတဦးဖြစ်၍သူဆန်နီကတွေ့လိုခြင်းဖြစ်ပါသည်မဟာဒေဝီတပါး၏ရှာပုံတော်ရှေ့အင်္ဂလိပ်လိုပြောတတ်သောသူဆန်နီ၏ကိုရီးအရာရှိဗမောင်သည်နေရတကာတို့လိုက်ပါတော့လေနန္ဒာကိုယ်တိုင်လိုက်ပါတော့အခါများတွင်သူဆန်နီအနေဖြင့်ပို၍ကျင်းတ်လေသည်နန္ဒာသည်စัจจဆိုင်ဤဝန်ခွဲအမတော်သားဖြစ်သည်စัจจဆိုင်ဤများစွာသောဆွေတော်မျိုးတော်များကိုသူဆန်နီမြမပြီးရောက်သည်နှင့်တွေ့ဆုံခဲ့ရလေသည်နန္ဒာသည်စัจจဆိုင်အရာအရာဆက်ခံခဲ့သည့်ဒီဘောစောဝါကြီးဤမဟာဒေဝီဖြစ်သည်သို့သောမန္တလေးမှအမျိုးသားတဝူကိစ္စကြောင့်ဒီဘောဟော်နန်းကိုစွန့်ခွာခဲ့ရသူဖြစ်သည်စัจจဆိုင်လက်ထက်တွင်နန္ဒာဒုက္ခရောက်နေသည်ကိုသိရ၍မိသားစုထဲသို့ပြန်ခေါ်ခဲ့ခြင်းဖြစ်သည်ယခုအခါမူနန္ဒာကသူဆန်နီကိုကူညီရန်အတွက်အသုံးဝင်နေလေတော့သည်နန္ဒာသည်သူဆန်နီကိုအင်္ဂလိပ်စကားမှမြန်မာစကားသို့၎င်းရှမ်းစကားသို့၎င်းဘာသာပြန်ပေးနိုင်ရုံများမကရှမ်းမဟာမျိုးမဟာနွယ်တို့၏စကားအသုံးအနှုန်းတိုင်းပြောတတ်အောင်သင်ပေးနိုင်ခဲ့လေသည်ဒီစီ Grace နှင့် Ruby ဟုခေါ်သည့်မိကောင်ပေါက်သုံးဦးသည်အမှန်မှာစัจจဆိုင်၏အဖေတူမအေးခွဲညီမတော်များသာဖြစ်သည်သူတို့သုံးဦးအတွက်ယခုကဲ့သို့ရန်ကုန်သို့ရောက်ချက်မှာပထမဦးဆုံးဖြစ်၍သဘောကျပြီးပျော်တပြုံပြုံဖြစ်နေကြသည်ထိုညမတော်သုံးဦးသည်မင်းမျိုးမှကွန်ဖရင့်ကျောင်းတွင်နေခဲ့ရသူများဖြစ်၍ထိုကျောင်းမှအင်္ဂလိပ်မေသီလရှင်များကသူတို့အားအင်္ဂလိပ်နာမည်မှဲ့ခေါ်ခဲ့ခြင်းဖြစ်ပါသည်ဘာသာပြန်သူဤရှင်းလင်းချက်အထက်၌ရေးသားခဲ့သည့်စัจจဆိုင်မတိုင်မီကတီဘောစောဝါဤမဟာဒီဝီဖြစ်ခဲ့သူနန္ဒာဆိုသူဤအကြောင်းကိုအနည်းငယ်ရှင်းလင်းဖော်ပြမှဆက်ရည်လဲပါလိမ့်မည်စာအုပ်ရေးသူကမန္တလေးမှအမျိုးသားတဝူကိစ္စကြောင့်တီဘောဟော်နန်းကိုစွန့်ခွာခဲ့ရသူဖြစ်သည်ဟုသာဖော်ပြထားသည်။အမှန်မှာစัจจဆိုင်ဆက်ခံခဲ့သည့်တီဘောစော်ဝါအယိုက်ယာသည်စော်ဝါကြီးစက်အောင်ကြီးအယိုက်ယာဖြစ်သည်။စက်အောင်ကြီးသည်တီဘောစော်ဝါကြီးစဆောချေ1906ခု1928ကိုဆက်ခံခဲ့သည့်တာတော်ဖြစ်သည်။စက်အောင်ကြီးသည်1928မှ1938ခုနှစ်အထိ10နှစ်တိုင်တိုင်တီဘောနယ်တွင်အုပ်ချုပ်ခဲ့သည်။စက်အောင်ကြီးမရှိသည့်နောက်တီဘောနယ်ကို1938ခုမှစ၍ Mr. H.N. Bazet ဆိုသည့်အင်္ဂလိပ်အရာရှိကအုပ်ချုပ်ခဲ့ရသည်1942ခုနှစ်မှ1945ခုနှစ်အတွင်းဂျပန်တို့လက်အောက်ရောက်သည်စัจจဆိုင်မှာ1948ခုနှစ်မှတီဘောစော်ဝါကြီးအရာဆက်ခံခဲ့သူဖြစ်သည်စัจจဆိုင်တွင်စัจจဆုံးဟူသောနောင်တော်အရင်းရှိသည်စัจจဆုံးသည်ရှမ်းပြည်နယ်အစိုးရအဖွဲ့၏အတွင်းဝန်ဖြစ်သည်သို့ဖြစ်၍တီဘောစော်ဝါအရာအရာကိုညီတော်စัจจဆိုင်ကဆက်ခံခဲ့ရခြင်းဖြစ်ပါသည်စัจจဆိုင်နှင့်စัจจဆုံးတို့ညီနောင်တို့တွင်သဝနဉဏ်ဟူသောအမတော်အရင်တစ်ပါးရှိသေးသည်သ
တောင်ကြီးနိုင်မမနေသည့်အမတော်တဦးဆိုသည်မှာထိုသဝနညံကိုဆိုလိုခြင်းဖြစ်သည်။ဒေါက်တာပညံဤဇနီးဖြစ်၏။ဘာသာပြန်သူမှာရန်ကုန်တက္ကသိုလ်၌ဆက်ကြဆုံးဤသားဆက်ဦးကြဤအခန်းပေါ်ဖြစ်ခဲ့၍ဤအကြောင်းအရာများကိုသိနေခြင်းဖြစ်ပါသည်။နန္ဒာဆိုသူမှာတီဘောစောဘာကြီးဆက်အောင်ကြဤမဟာဒေဝီဆက်သူနန္ဒာဖြစ်သည်။ဇမင်းသားစပယ်တင်နှင့်လိုက်ပြီးသဖြင့်တီဘောဟော်နန်းကိုဆုံးခွာခဲ့ရခြင်းဖြစ်ပါသည်။ရန်ကုန်သို့ပြေးရာရန်ကုန်တွင်သားအမွာဘူးမွေးဖွားသည်။တီဘောစောဘာကြီးစာစောချက်လက်ထက်ကလည်းကျင်ရတော်တစ်ပါးဖြစ်သည့်ဆက်မြအေးကြီးဆိုသူသည်တီဘောဟော်နန်းတွင်အသုံးခံရသောအမှုပညာရှင်မောင်တင်းဆိုသူနှင့်မေတ္တာမျှကြ၍တီဘောစောဘာကြီးစာစောချက်ကရန်ကုန်သို့ပို့လိုက်ခြင်းဖြစ်သည်။နောက်အခါမဟာဂီတလောကတွင်ဂီတမိခင်ကြီးဖြစ်လာသောအလင်္ကာကျော်စွာဒေါ်စောမြအေးကြီးနှင့်ရကန်ဥတင်တို့ပင်ဖြစ်၏။တီဘောစောဘာကြီးဆက်အောင်ကြလက်ထက်တွင်ဒေါ်စောမြအေးကြီးအားတီဘောဟော်နန်းသို့ပြန်ခေါ်ပြီးအမှုပညာရေးရာ၌ဦးဆောင်စေတကယ်သို့တီဘောစောဝါကြီးစကြဆိုင်လက်ထက်တွင်လည်းစတုနန္ဒာကိုတီဘောဟော်နန်းတို့ပြန်ခေါ်ပြီးတာဝန်ပေးခြင်းဖြစ်ဟန်တူသည်ရန်ကုန်မှမိတ်ဆွေများကသူဆန်ဒီကိုရှမ်းပြည်နယ်မှာနေကြည့်ရင်သဘောကျသွားမှာပါဟုပြောကြသည်သို့သောမဟာဒီဝီသူဆန်ဒီဝစ်စင်ရန်လုံကြီးနှင့်အင်ကြီးချုပ်ပြီးသူကရှမ်းပြည်နယ်၌ရှိသောဆုံးဖြူစားခြင်းအတက်ရှမ်းနယ်များအကြောင်းနှင့်ခေါင်းဖြတ်သည့်လူရိုင်းများအကြောင်းကိုတတိပီပြောကြသဖြင့်သူဆန်ဒီအနေဖြင့်အံ့ဩကြောက်ရွံ့သွားလေသည်ထိုအချုပ်သူကပင်သူဆန်ဒီအတွက်တိမ်ပြာရောင်ပိုးလုံးကြီးနှင့်လိုက်ဖက်သည့်ပိုးအဖြူရောင်ရင်ပုံအင်ကြီးကိုဆင်ပေးပြီးဂတိပါပုံတော်ဖနက်တရံကိုပင်ယူလာပေးသည်သို့သောအနောက်ဥရောပသူဖြစ်သည့်ဖြင့်ဂတိပါဖနက်မှာမိမစည်းနှင့်မရသည့်ဖြင့်ယောက်ျားစည်းကိုရှာပေးရလေသည်သူဆန်ဒီကထိုအရာအလုံးကိုဝတ်ဆင်ပြီးမှန်တဲ့တွင်သူ့ကိုယ်သူကြည့်လိုက်ပြီးသဘောကျနေလေသည်အယိုးအယံမြင့်မြင့်နှင့်ဖြစ်သောသူဆန်ဒီသည်မြမခေဝတ်စုံနှင့်လိုက်ဖက်နေလေ၏အချုပ်သူကသနားစရာကောင်းလိုက်တာငယ်ရွယ်ရွယ်လှလှကလေးရှမ်းပြည်နယ်မှာသွားနေရတော့မယ်ကိုညင်းညူလိုက်သည်နောက်တစ်ချိန်ကိုရန်ကုန်ကိုလာရင်မင်းကိုလာတွေ့ပါမယ်ကိုသူဆန်ဒီကနန္ဒာကိုပြောသည်ပြီးနောက်ရီမောလျက်ရှမ်းပြည်နယ်မှာနေရတာကရန်ကုန်မြို့တော်မှာနေရတာထက်ပိုလုံးကျုံအောင်မယ်ကိုဆက်ပြောသည်သို့တော့ဤသို့ပြောဆိုချက်ကိုအချုပ်သူကသဘောမကျ၍လိုက်မရည်ပါသူဆန်ဒီနှင့်ဆုံရသည့်ပြီးမမမြမအချိုးကရှမ်းပြည်နယ်ကိုတိုင်တပါအလားထင်မှတ်နေကြသည်အချိုးကရှမ်းပြည်နယ်သည်ရင်ကျေးမှုနဲ့သဖြင့်နေထိုင်ရန်စိုးရိမ်ရသည်ဟု၍ပင်ထင်ကြ၏သူတို့ကတောင်တန်းသားများကိုကောင်းဖြတ်သက်သည့်အရင်ဆိုင်များဟု၍ပင်သဘောထားနေသည်သူကြောင့်တိုင်းတပါသူသူဆန်ဒီကိုချမ်းပြည်နယ်တွင်လိုက်နေရန်အတွက်စိုးရိမ်နေကြခြင်းဖြစ်ဟန်တူလေသည်ထို့ကြောင့်သူဆန်ဒီကသူနှင့်စာရင်းချမ်းပြည်နယ်နှင့်အနီးဆုံးနေရသူများကပင်ချမ်းပြည်နယ်နှင့်ရှမ်းလူမျိုးများအကြောင်းကိုကာကနာနာမသိကြ၍တွေ့ရခက်ခြီးဖြစ်နေလေသည်သူကိုချမ်းပြည်နယ်နှင့်ပတ်သက်ပြီးအမှန်တိုင်းပြောပြမိသူတဦးသာရှိသည်သူတို့ကသူဤမောင်တော်ဆက်ကြဆိုင်ပင်ဖြစ်လေသည်သူမမောင်တော်ကိုသူမကအကျွမ်းမဲ့ယုံကြည်သည်ထို့သို့ယုံကြည်ခြင်းမှာထိုပြည်နယ်ကိုအုပ်စိုးရသည့်မင်းသားတစ်ပါးဖြစ်နေသောကြောင့်မဟုတ်ချေချီ၍ဖြစ်ပါသည်သူဆန်ဒီကကြားရသမျှကိုမောင်တော်ဆက်ကြဆိုင်အားပြန်ပြောပြရာဆက်ကြဆိုင်ကဟဟပပရီမောလေသည်ရန်ကုန်တွင်နေရစဉ်အတွင်းချမ်းပြည်နယ်နှင့်ပတ်သက်၍လာပြောပြသူများဤပြောချက်အရာသူဆန်ဒီအတွက်စိုးရိမ်ပူပန်စရာသာဖြစ်နေလေတော့သည်သို့သောသူဆန်ဒီအနေဖြင့်ချမ်းပြည်နယ်တွင်သူဤမောင်တော်နှင့်သာနေရမည်ဆိုလျှင်ကဘာကြီးဤပြင်ပသို့ရောက်နေသည်ပင်ဖြစ်စေပျော်ရွှင်မည်ဟုယုံကြည်ပါသည်မိတို့ပင်သူအားလာပြောစေကားမူသူအနေဖြင့်ပြည်တော်စုမြန်မာနိုင်ငံတော်ဤတစိတ်တဒေသအကြောင်းတီးလိုက်ရသည်ဟု၍ပင်သဘောထားသည်သူဆန်ဒီရန်ကုန်မှသွားရမည်ချမ်းပြည်နယ်ဆိုသည်မှာမြန်မာပြည်ဤ၄ဘုံတစ်ဘုံခန့်ရှိသည့်ဒေသကြီးဖြစ်သည်အရှေ့မြောက်ဘက်တောင်ကုန်းများနှင့်ဆက်စပ်နေသောအခြားတိုင်းပြည်တို့မှတရုတ်လာအိုနှင့်ထိုင်းနိုင်ငံတို့ဖြစ်သည်သူရှမ်းပြည်နယ်ဒေသတွင်ချမ်းလူမျိုးသုံးသန်းခန့်သည်အခြားတောင်တန်းမျိုးနွယ်စုတထာစင်ခန့်နှင့်ရောနှောနေထိုင်သည်ကိုသိရသည်သို့သောထိုသူတို့သည်မြမများထက်ထိုင်းများနှင့်ပို၍တူသည်ဟုဆိုသည်သူတို့လူမျိုးစုအလုံးဤမူလအရင်းမြစ်မှတရုတ်ပြည်မှတရွေ့ရွေ့ရွှေ့လာသူများဖြစ်သည်တောင်ဘက်သို့အစုလိုက်အပြုံလိုက်ရွှေ့ပြောင်းလာကြပြီးထိုင်းနိုင်ငံနှင့်မြမပြည်တို့ရောက်လာကြသည်မှာသူတို့ဤနိုင်ငံကိုတာတာလူမျိုးများတိုက်ခိုက်ဖျက်ဆီးလိုက်၍ဖြစ်သည်ထိုစဉ်ကသူတို့ဒေသကိုနန်ချိုးဟုခေါ်သည်သူတို့ရောက်လာကားစားကမြမပြည်မြေပြန့်တွင်ကြာမြင့်စွာမနေရပါ။၃ရာစုနောက်ပိုင်း၌ရှမ်းများသည်တောင်ကုန်းမြေမြင့်ပေါ်သို့နှင်ထုတ်ခြင်းခံလာရသည်။မြမလူမျိုးများကဲ့သို့သူတို့တွင်ဘယင်ဟူ၍မရှိပါ။ရှမ်းများကိုရိုးရာအလိုက်မင်းသားများနှင့်အကြီးကဲတို့ကသာစော်ဘွားမြူစာဝေခုံမှုအမိခံ၍အုပ်ချုပ်ခဲ့ကြသည်။သို့သောမြမဘယင်ထံနှစ်စဉ်ရွှေပန်းခိုင်ငွေပန်းခိုင်ဆက်သား၍လက်အောက်ခံအဖြစ်နေခဲ့ကြရခြင်းဖြစ်ပါသည်။ပြည်ထောင်နိုင်ငံကမြန်မာနိုင်ငံကိုကျူးကျော်သိမ်းပိုက်လိုက်သောအခါမြမပြည်ထဲတွင်ပါဝင်သောရှမ်းပြည်နယ်မှစော်ပွားများ၏နေများသည်လည်း
ဗြိတိရှားအင်ပါယာ၏အစိတ်အပိုင်းဖြစ်သွားလေသည်သူတို့ကိုဗြိတိရှားတို့ကနိုင်ငံခြားရေးမှတပါပြည်တွင်းရေးများတွင်လွတ်လပ်စွာအုပ်ချုပ်ခွင့်တရားစီရင်ခွင့်များပေးထားသဖြင့်သူတို့သည်ဗြိတိရှားလက်အောက်တွင်အထူးအခွင့်အရေးများခံစားရသည်ဟုထင်နေသည်မြန်မာပြည်၌ဘုရင်စနစ်ကုံဆုံးသွား၍မြန်မာဘုရင်လက်အောက်မှလွတ်မြောက်သွားသည်ဟုထင်ရတော်လဲရှမ်းစော်ဘွားများသည်အင်္ဂလိပ်ဘုရင်၏လက်အောက်တွင်သူတို့၏ဖက်ဒရယ်အာဏာနှင့်အုပ်ချုပ်ရသည်ကိုလွတ်လပ်လာပြီဟု၍ထင်နေခြင်းဖြစ်၏ဘာသာပြန်သူဤရှင်းလင်းချက်မူလကမြမဘရင်လက်အောက်တွင်ရှမ်းစော်ဘွားကြီးကိုးပါးတာရှိပြီးကြံရှမ်းနယ်များကိုမျိုးစားများဝေခုံမှုများနှင့်သာထားလျာနေချက်ဗြိတိရှားတို့ကရှမ်းပြည်နယ်မှအကြီးအကဲအလုံးကိုစော်ဘွားအရာရာသို့ဆက်နစ်အမိန်ဖြင့်တိုးပေးလိုက်သောကြောင့်သဘောကျနေကြခြင်းဖြစ်သည်ရှမ်းပြည်နယ်မှနေတိုင်းတွင်မြမဘရင်လက်ထက်၌ပုံမှုများစစ်ကဲများထား၍အုပ်ချုပ်စေသည်ဗြိတိရှားလက်ထက်တွင်နေချောင်းဝန်ထောင်များဖြင့်ထားပြီးချမ်းပြည်နယ်တစ်ခုလုံးကိုဗြိတိရှားမဟာမင်းကြီးတရားအောက်တွင်အုပ်ချုပ်စေခြင်းသည်မြမဘရင်လက်ထက်တော်ကနှင့်ထူးမခြားနာပင်ဖြစ်သည်ကိုသတိပြုမိကြဟန်မတူချေ။သူစံနီသည်မောင်တော်စကြဆိုင်ပြောပြသည့်တိဘောနယ်နှင့်နေသူနေသားများကြောက်တောင်များတွင်မိတို့နေခဲ့ကြရပုံကိုမှတ်မိနေပါသေးသည်။မောင်တော်ပြောပြသည့်အပေါ်သူစံနီအနေဖြင့်သူ၏မိယိုးဖလာယဉ်ကျေးမှုနှင့်ကွဲပြားခြားနားလာသည့်ချမ်းတို့၏ယဉ်ကျေးမှုကိုစူးစမ်းပြီးလိုက်နာကျင့်သုံးနေရမည်ဖြစ်သည်တို့ကြောင့်ရန်ကုန်မြို့စရင်ဟိုတယ်မှအကောင်းဆုံးအခန်းတွင်နေရင်သူ၏အနာဂတ်အတွက်တွေးရလွန်းသဖြင့်အိပ်၍ပင်မပျော်ခဲ့ချေသူ၏ဆုံးဖြတ်ချက်သည်မှန်ကန်ပါမည်လားဟုပင်တန်တရားဖြစ်မိလေသည်သူ၏ဇာတိမြေဩစတြေးလျနိုင်ငံသို့ပင်ပြန်ရောက်မှရောက်နိုင်ပါတော့မည်လားဟု၍လည်းတွေးတော်မိသည်ဟန်နီဟုသောငယ်မီရှိသည့်သူဆန်နီသည်သူ၏ဇာတိမြို့ရွာမှအရှိအလေပိုင်းနိုင်ငံတနိုင်ငံ၏နန်းတွင်မိမဆောင်သို့အရှင်းသားသဖွယ်ရောက်လာရသည်ကိုပင်သူကိုယ်သူအံ့ဩနေလေသည်သူ၏နိုင်ငံဖြစ်သောဩစတြေးလျတွင်သူအတွက်ဘဝလုံခြုံခဲ့ရသည်ကိုပြန်၍စဉ်းစားကြည့်မိသည်ဒုတိယကမ္ဘာစစ်အတွဲမှသူ၏အိမ်သည်ဘုံကျ၍ပျက်စီးခဲ့ရသည်ကိုပင်ထည့်မစဉ်းစားမိတော့ချေထိုစစ်ပီးစအချိန်ကအဝတ်အစားရှားပါမှုကြောင့်ညဘက်ကာဝဲသဘင်စင်ရင်ရန်လိုက်ကာဟောင်းနှင့်ခေါဝင်ရှိကြီးချုပ်ဝတ်ခဲ့ရသည်ကို၎င်းသူအနေဖြင့်ခရီးထွက်စဉ်ကလူငယ်များအဆောင်တွင်အိတ်ခဲ့ရသည်ကို၎င်းပြန်တတိရနေသည်ယခုအခါသူသည်ရန်ကုန်မြို့တော်မှာအကောင်းဆုံးထိပ်တန်းဟိုတယ်ရှိအခန်းတွင်ဇိမ်ခံပိုးဖဲကတိပါအရခင်းများပေါ်တွင်အိတ်ဆက်နေရ၍၎င်းငွေအစစ်နှင့်ပြုလုပ်ထားသောဇွန်ခရင်ပကံတို့ဖြင့်စားနေရ၍၎င်းအလွန်မှဝတရားကျေပွန်လာသည့်ဟိုတယ်ဝန်ထမ်းများ၏ပြုစုမှုကိုခံယူရ၍၎င်းသူဘဝကိုမိမသွားဘဲအတိတ်မှသူ၏ဖြစ်စဉ်များကိုပြန်၍တတိယမိနေခြင်းဖြစ်သည်မဟာဒေဝီတစ်ပါးဤရှာဖုံတော်ကိုအခန်းသုံးဇန်နဝါရီလ၏တိမ်များကင်းစင်နေသောနနက်ကင်းတနေ့တွင်စကြဆိုင်နှင့်သူဆန်နီတို့သည်သူတို့၏ဟော်နန်းရှိရာတီဘောသို့ပြန်ရန်မင်္ဂလာတုံဒီရင်ကွင်းသို့ကားဖြင့်သွားကြပါသည်တီဘောသည်မန္တလေးမှအရှေ့မြောက်ဘက်တွင်ရှိသည်သူတို့မောင်နှံအားအပတ်စဉ်လာရှိုးနှင့်ရန်ကုန်ပြေးဆွဲနေသော DC3 လေယာဉ်ကချမ်းပြည်နယ်၏မြောက်ပိုင်းတွင်ရှိသည့်တခုတည်းသောလာရှိုးဒီရင်ကွင်းသို့တည်ဆောင်သွားခဲ့သည်လေယာဉ်ကြီးသည်အင်ဂျင်ဆက်နှလုံးဖြင့်ယုံ၍ကောင်းကင်သို့ထိုးတက်သွားရသဖြင့်တုန်ခါနေလေသည်ထိုးလေရင်သည်ကုန်တင်လေရင်မှလူစည်းလေရင်အဖြစ်သို့ပြောင်းလဲထားသည်ဟုသိရသဖြင့်သူဆန်နေသည်ကြောက်ရွံ့နေသည်သူဆန်နေ၏မျက်နှာသည်ဖြူပက်ဖြူလျော်ဖြစ်နေပြီးထိုင်ကုန်လျံကိုတင်းကျပ်စွာဆုပ်ကင်ထားသည့်လက်သည်ပင်တုန်နေသဖြင့်ဒီလေရင်ပြန်တွင်ဟာစိတ်ချရဆုံးပါဟုစကြဆိုင်ကပြောပြီးအပေနှစ်သိမ့်နေရသည်စက်တန်စူညံလုံးသဖြင့်စကြဆိုင်ကစကားမပြောနိုင်တော့ပါသူဆန်နေကလည်းမျက်လုံးစုံမိတ်ထားပြီးသူ၏မောင်တော်အားပြုံးယုံပြုံးပြလိုက်လေသည်လေရင်သည်သတ်မှတ်ထားသည့်အမြင်သို့ရောက်သောအခါမှမတုန်ခါတော့ပဲငြိမ်သက်သွား၏ထိုအခါကျမှသူဆန်နီဖို့နေသားထိုင်သားကျသွားပါသည်စကြဆိုင်ကလေရင်ပေါ်မှအောက်ရှုမြော်ခင်းများကိုထိုးပြနေသည်လေရင်ပြန်သည်မန္တလေးကွင်း၌ဆင်းရသည်မန္တလေးကွင်းမှလေရင်တက်သည်နှင့်စကြဆိုင်သည်ကနာမငြိမ်တော့ပါလေရင်ပြတင်းမှနေ၍သူ၏ဇာတိတီဘောဒေသကိုလိုက်ရှာကြည့်နေသည်လေရင်ပြန်ကြည့်သည်ပေပေါင်းထောင်ကျော်အောင်ထိုးတက်သွားသည်နှင့်ဗြိတိရှားကိုလိုနီတို့နေရာသည်တွင်စိန်ခံသောမင်းမျိုးပေါ်သို့ရောက်သည်မင်းမျိုးမှမှန်းပြီးမန္တလေးတီဘောသွားရလမ်းကိုဆက်ကြဆိုင်ကလိုက်ရှာကြည့်နေသည်နောက်ဆုံးတွင်သူ့နယ်တီဘောကိုကြည်လင်နေသောကောင်းကင်မှမြင်လိုက်ရသည်နှင့်ကြည်စံတို့များဟာတီဘောနယ်ဘောကိုရောက်နေပြီဟုအော်ပြောလိုက်သည်နောက်မှတဖန်ဒီနေရာဟာတို့များနဲ့ဆိုင်တဲ့နေရာပဲဟုတိုးတိုးပြောလိုက်သည်သူ့ဘိုးဘွားပြည်ပင်များအခြေချခဲ့သည့်နေရာဟောင်းကိုပြင်မြင်လိုက်ရသောအခါစက်ကြဆိုင်သည်ဝမ်းသာလွန်သဖြင့်မျက်ရည်များပြင်လှလာသည်မျက်ရည်များပေးနေသောသူမျက်မှန်ကိုချွတ်ပြီး
၎င်းဘဝအဖြစ်သုံးလိုက်သည်ထို့နောက်သူဆန်ဒီကိုပခုံးဖက်လိုက်၏သူနယ်မှလေးနှစ်ခွဲခွာခဲ့ရသည့်သူအဖို့ယခုအခါတပ်တူတွင်အင်ဂျင်နီယာအဖြစ်ပြန်လာခဲ့သည်မဟုတ်ပါလောတဘာဝတပ်တူများနှင့်ချမ်းသာကြွယ်ဝလာသည့်သူနယ်မြေမှကြွယ်ဝမှုကိုသူကိုယ်တိုင်ထုတ်ပေါ်ပြီးနေသူနေသားများအားချမ်းသာကြစေမည်သို့မှသာတီဘောဤအရှင်သခင်အနေဖြင့်နေသူနေသားများအပေါ်ဝတ္တရားကြည်လိမ့်မည်ကိုထင်မိသည်သူသဘောနှင့်သူလက်ထပ်လာခဲ့သည့်တပည့်သူသူဆန်ဒီကလည်းသူ့ကိုအထောက်အကူပြုလိမ့်မည်ကိုယုံကြည်သည်သူတို့စည်းလာသောလေရင်ကြီးသည်နောင်ချိုခေါ်သည့်မြို့ငယ်လေးပေါ်သို့ရောက်လာ၏စကြဆိုင်ကငုံ၍ကြည့်နေသည်နောင်ချိုတွင်စက်တန်းလျားများစွာဆောက်ထားသည့်ကိုမြင်လိုက်ရသည်ရှမ်းပြည်နယ်ဤကာကွယ်ရေးကိုပြည်ထောင်စုမြန်မာနိုင်ငံတော်အစိုးရကတာဝန်ယူထားသည်သို့သောသူမရှိသည့်လေးနှစ်အတွင်းတီဘောနယ်မှနောင်ချိုမြို့လေးတွင်ဤမြစက်တန်းရများတိုးလာသည်ကိုအံ့ဩနေမိသည်။နေချားတက်ဟုဆိုရမည်ဖြစ်တော်လဲပြုံးနေစက်နှင့်အလွန်ဝေးကွာလှပါသည်သည်။လေရင်ပေါ်မှငုံကြည့်နေရင်းနှင့်ဂျပန်ခေတ်ကသူခမဲတော်နှင့်ညီကိုမောင်နှမများပုန်းခိုခဲ့ရသည့်ရွာကလေးကိုလည်းမြင်လာရသည်။သူစဉ်ကသူ့အတိတ်ကိုဟောခဲ့သည့်ဘေးဒင်းဆရာကြီး၏ဟောချက်ကိုလည်းသတိရလိုက်သေးသည်။သူသည်တနေ့တွင်ဇာတိမြေမှအလွန်ဝေးကွာသောတနေရာသို့သွားရမည်။အပြန်တွင်အိမ်နောက်ဘက်ပါလာမည်။သူဤအိမ်တော်ဘက်သည်သူစာတင်သည့်တိုင်းပြည်မှလည်းမဟုတ်သူစာတိမြေမှလည်းမဟုတ်သို့သောကြားတနေရာမှဖြစ်လိမ့်မည်ဟုဆိုသည်ဘေဒင်ကိုယုံကြည်သောစကြဆိုင်သည်သူ့အပေါ်ဟောပြောချက်မှန်ခဲ့သည်ကိုပြန်တွေးလိုက်မိသည်သို့သောဤအကြောင်းအရာများကိုသူဆန်ဒီအားပြန်မပြောပြခဲ့ပါဘေဒင်ဟောခဲ့သည်ကဤမျှသာမဟုတ်ပေသူ့ဘဝတွင်အောင်မြင်မှုများရရှိမည်ဖြစ်တော်လဲဆင်းရဲဒုက္ခနှင့်ကြုံတွေ့ရမည်အပြင်အသက်ပင်သိမ်းနိုင်သည်ဟုဟောထားသေးသည်ဤအရာများကိုလည်းသူဆန်ဒီအားသူမပြောပြခဲ့ပါ။လေရင်ပြန်ကြည့်သည်လာရှိုးလေရင်ကွင်းသို့ငြိမ်သက်စွာဆင်းသက်သည်။လာရှိုးလေရင်ကွင်းမှာအဆောက်အဦသည်တစ်သားအဆောက်အဦသာဖြစ်သည်။သူကအကြီးအကျယ်ကြိုးစားခံရမည်ဟုသူဆန်ဒီကိုပြောထားတော့လေလေရင်ကွင်းမှာနေရှင်မောင်နှံတစ်ပါးအားကြိုးစားနေကြသည့်လူအုပ်ကြီးကိုတွေ့လိုက်ရသောအခါသူဆန်ဒီသည်အန်အော်ပီသူ၏အောင်နှကန်းကိုပင်ကိုက်ထားလိုက်မိသည်။လေရင်ဘဲကအခြားခီးတဲ့များကိုအရင်ဆင်းခိုင်းသည်။ဒီဘောစောဘွားနှင့်မဟာဒီဝီတို့အားနောက်ဆုံးမှဆင်းစီသည်သို့မှသာကျိုးစိုးသည့်အခမ်းအနားကိုရှင်းရှင်းလင်းလင်းကျင်းပနိုင်မည်ဖြစ်သည်ဆရာဆိုင်သည်သူ၏မဟာဒီဝီနှင့်အတူလေရင်ပြန်ကြီး၏တကားမှဆင်းလိုက်သည်နှင့်ကော်စောနီခင်း၍ကျိုးစိုးထားသည်ကိုမြင်လိုက်ရသည်တီဘောနယ်မှရဲများကသူတို့နယ်ရှင်စော်ဘွားကြီးကိုအယိုသေးပေးကြသည်သူတို့နယ်ရှင်ဇနီးမောင်နှံအားမျက်စိထောင်ပေါင်းများစွာကကြည့်နေကြသည်ဆရာဆိုင်သည်တီဘောနယ်မှဝန်ကြီးများနှင့်မြို့ကံကုန်တရေးရှိလူကြီးမင်းအပေါင်းကိုသူ၏မဟာဒီဝီနှင့်မိတ်ဆက်ပေးသည်မျိုးကံများကယခုမှမြင်ဘူးသည့်သူတို့နယ်ဤမဟာဒီဝီကိုစူးစိုက်ကြည့်နေကြသည်သို့တော့သူတို့ဤအကြည့်သည်မနာလိုသည့်မစ္စရိယအကြည့်မျိုးမပါပါအဘယ်ကြောင့်ဆိုသောထိုလူကြီးလူကောင်းများသည်သူတို့ဤသားသမီးများကိုသူဆန်နီနေရာ၌မျှော်မှန်းခဲ့ကြသောကြောင့်ဖြစ်သည်စကြဆိုင်စောဘွားဖြစ်သည်နှင့်ချမ်းပြည်နယ်တနယ်လုံးတွင်ရေပန်းအစားဆုံးသောလူပြိုစောဘွားတစ်ပါးဖြစ်ခဲ့သည်စကြဆိုင်တို့ဇနီးမောင်နှံအားတည်ဆောင်လာသည့်50ခန့်မြသောရင်တန်းကြီးသည်လည်းလာရှိုးမျိုးကိုဖျက်ပြီးတီဘောတို့တိုက်ရိုက်မောင်းထွက်သွားသည်ကိုရန်တော်တက်ကခြေကားများနှင့်ဥဆောင်ရေးထွက်သွားသည်စကြဆိုင်နှင့်သူဆန်ဒီတို့သည်ထိုအခါကြမှပင်ကားနောက်ခန်းတွင်အတူစီး၍အနားယူကြရတော့သည်တို့များမိနစ်20လောက်ပဲအနားယူရမှာပါတို့တီဘောနေဆက်ကိုရောက်တာနဲ့နေသူနေသားထောင်ပေါင်းများစွာကကြိုးဆိုကြလိမ့်မယ်သူတို့အားလုံးကမင်းကိုမြင်ဘူးကျင်နေကြတယ်ဟူစကြဆိုင်ကသူဆန်ဒီကိုပြောလိုက်သောအခါသူဆန်ဒီသည်စကြဆိုင်ဘက်သို့တိုးလိုက်ပြီးသူဤလက်ကိုသူ့လက်အတွင်းသို့ထည့်ထားလိုက်သည်စကြဆိုင်ကလည်းသူဆန်ဒီဤလက်ကိုတင်းတင်းကြပ်ကြပ်ဆုပ်ကိုင်ထားလိုက်သဖြင့်သူဆန်ဒီကကိုလိုရာဒိုနယ်မှဒန်ပါတို့သူတို့ဟန်နီမွန်ခီးထွက်ခဲ့သည်ကိုတွား၍တတိယလိုက်မိသည်သူဆန်ဒီအနေဖြင့်တရချင်းတွင်သူ့အပေါ်တကယ်ဂရုစိုက်မိသူမှာသူ့မောင်တော်မှတပါအခြားမိသူများရှိမည်မဟုတ်ဟုတွေးလိုက်မိသည်သူတို့နံမတူမျက်မှတရားပေါ်သို့ဖြတ်သောအခါတီဘောနယ်ထဲသို့ဝင်ပြီးဆိုတာကိုစကြဆိုင်ပြော၍သိရသည်နေသူနေသားများသည်ကွာပေါင်းများစွာမှရာချီ၍လမ်းဘေးဝဲရာတွင်တန်းစီကြိုးစိုးနေကြသည်တရားစင်ခန့်ရှိမည်ဖြစ်သောအမျိုးသမီးငယ်များကလည်းကခုံ၍ကြိုးစိုးနေကြသည်ချမ်းအိုးစီတန်းမောင်းတံများဖြင့်ဆူညံနေတော်သည်ကိုတွင်စိတ်မင်ကြောင့်ထိုးထားသည့်အမျိုးသားလေးနှစ်ဦးကချမ်းဓာတိုင်းအကကိုကနေသည်မှစိုးရိမ်ထိတ်လန့်စရာကောင်းလာသည်ချမ်းကိန်နေရအဖိုးအမကသူနှစ်ယောက်ကလည်းမျက်နှာဖုံးများနှင့်ဖြစ်သည်ထိုအကကုံများရှိသည့်နေရာတွင်ကားရက်၍သူဆန်ဤတို့မောင်းတံဆင်းလိုက်ရသည်ကျိုးစိုးနေသည့်ဟိန်းဟုခေါ်သည့်ရွာတကြီးကအရက်ရှိရှိနှကမ်းမွေးနှင့်ပြည့်၏သူကသူဆန်ဒီနားမလဲသောစကားကိုပြောပြီးပန်းစီဆက်တာသည်သူဆန်ဒီကပန်းစီထဲမှပန်းတပွင့်ကိုယူပြီးခေါင်းတွင်ပန်လိုက်၏ထို့သောပန်းပန်ထားသည့်ရှမ်းအမျိုးသမီးများ
လူအုပ်ထဲတွင်အများကြီးပါသည်သူတို့ကသူတို့နီးသူပန်းပန်လိုက်သည်သူတို့၏အရှင်သခင်မကိုအလွန်သဘောကျပြီးဝိုင်းရကြသည်ရှံအမျိုးသမီးများနှင့်ကလေးငယ်များကသူဆန်သည့်အနီးသို့ဝိုင်းလာကြသည်ရွာတကြီးကလည်းစကြဆိုင်ကိုငွေဖလားဖြင့်ရေးဆက်တာသည်ဤသည်မှာခရီးသည်များအထွတ်ကျိုးဆိုမှုထုံးစံပင်ဖြစ်သည်သဘောကျနေသည့်သူဆန်သည့်ကိုမောင်တော်စကြဆိုင်ကဒီထက်သဘောကျစရာများမြင်ရအောင်မည်ဟုပြောလိုက်သည်သူတို့ကားဖြင့်ဆက်ထွက်လာရာအခြားရွာတရာသည်လမ်းပေါ်၌မဟုတ်ဘဲကျွန်းတော်ကြီးနှင်း၌ဖြစ်၍တရွာလုံးကျော်လမ်းမပေါ်ထွက်ပြီးကြိုဆိုနေကြသည်ထိုရွာတကြီးဦးဆောင်သည့်ကြိုဆိုမှုတွင်အကအခုများကပို၍ပင်များသေးသည်ဟုထင်မိသည်သူတို့ကဝါဖြင့်ပြုလုပ်ထားသောမုတ်ဦးဖြင့်ကြိုဆိုသည်စကြဆိုင်တို့အရှင်နှစ်ပါးမှကားအတွင်းမှဆင်းရပြန်သည်တီဘောမြို့တော်သို့မောင်းခဲ့ရသည့်25မိုင်တွင်သူဆန်နီတို့စီးလာသည့်ချက်ပလက်ကားတွင်ပန်းစည်းများဖြင့်ပြေးသွားလေတော်သည်၃နာရီခွဲခန့်ကြာသောအခါကားတန်းရှည်ကြီးသည်တီဘောမြို့သို့ရောက်ရှိလာသည်ကြိုဆိုပါဤဟုသောစာလုံးကြီးများဖြင့်ရေးထားသောစိုင်းပုတ်ကြီးများကလမ်းဘေးဝဲရ၌ရှိသည်။ကျောင်းသူကျောင်းသားကလေးများ800ခန့်ကအင်္ဂလိပ်ဘာသာဖြင့်ကြိုဆိုပါဤဟုအော်ဟစ်နေကြသည်။မဟာဒေဝီတပါးဤရှာဖုံတော်30တီဘောမျိုးသူမျိုးသားအသက်အရွယ်ကြီးငယ်မဟုလူပေါင်း1000ခွဲခန့်သည်လမ်းဘေးဝဲရတွင်ကြိုဆိုနေကြသည်။ကြိုဆိုသည့်မဟုတ်ဦး၈ခုနေရာများတွင်ပင်ခရာတီးဝိုင်းများကမရက်မနာတီးမှုန်နေသည်။ရောင်စုံလူအုပ်ကြီးနောက်၌ရှိသည့်အိမ်များမှာတသားနှင့်နှစ်ထပ်အိမ်များသာဖြစ်သည်ကိုသူဆန်သည်သတိပြုမိသည်နောက်ဆုံးတွင်မြို့မြောက်ပိုင်းသို့ရောက်သွားသည်ထိုမြောက်ပိုင်းတွင်စကြဆိုင်ဤဆွေတော်မျိုးတော်များနေကြသည်လမ်းကွေးလွန်သောအခါဖြူပွေးနေသည့်နှစ်ထပ်တိုင်အိမ်ကြီးတစ်ဆောင်ကိုတွေ့ရသည်နှင့်တပြိုင်နက်သူဆန်သည်ကထိုအိမ်သည်သူတို့ဆံမြန်ရမည့်အရှိဟောဖြစ်သည်ဆိုသည်ကိုသိလိုက်သည်ထိုအိမ်ကြီးကိုအုပ်ချုပ်မိုးထားသည်ထူးခြားသည်မှာပြင်သစ်ပုံစံကြီးမားလာသည့်ပြတင်းနှင့်တကားကြီးများရှိခြင်းဖြစ်သည်နာသာဆောင်များလည်းထုတ်ထားသည်အိမ်ကြီးရှိရာဝင်းအတွင်မြက်ကင်းစိမ့်စိမ့်များနှင့်ရောင်စုံပန်းများဖူးပွင့်နေသည့်ပန်းမြင်များတွေ့ရသည်စကြဆိုင်ကသူ၏မဟာဒေဝီမျက်နှာကိုလှမ်းကြည့်လိုက်ရာသူဆန်နီ၏မျက်နှာပြီးမှဒါကျမတို့အိမ်မဟုတ်လားဟုမေးနေတဲ့ယောင်ပေါ်လွင်နေပါသည်ခြံအဝင်ဝတွင်ရှိသောမုတ်ဦးတွင်တက်တော်ဆောင်များရှိနေသည်သူတို့ကလက်နက်ကိုစီဖြင့်ကားလမ်းဝဲရာတွင်မတ်တပ်ရဲ၍ကြိုဆိုနေကြသည်ဆွေတော်မျိုးတော်များမှအိမ်တော်အဝင်ဝမှကြိုဆိုသည်အရှိဟောဆိုသည့်အိမ်ကြီးသည်အမှန်တော့အင်္ဂလိပ်ကြီးလက်မအိမ်ပုံစံပင်ဖြစ်သည်အားလုံးကိုခြုံငုံ၍မြင်လာရသည့်သူဆန်နီအဖို့ကိုအိမ်ကိုရာကိုပြန်လာပြီးတကယ်သို့ဖြစ်သည်ထိုနေ့အဖို့ကြိုဆိုသည့်ဆွေတော်မျိုးတော်များနှင့်ဧည့်သည်တော်များပြန်သွားကြမှပင်စကြဆိုင်နှင့်သူဆန်နီတို့နှစ်ဦးသာကြံ့ရစ်လေသည်စကြဆိုင်ကအိမ်တော်ရှိမဟာဒေဝီအတွက်အပြိုတော်ပွဲတော်ချက်ပွဲတော်လိုက်နှင့်ဒါဇင်ဝက်ခတ်ရှိသောအစီပါတို့ကိုအိမ်ရှင်မအသင်းနှင့်မိတ်ဆက်ပေးသည်သူဆန်နီကထိုအချိန်တွင်ခြေကုံလပန်းကျနေပြီဖြစ်၏စကြဆိုင်ဤခမဲတော်ကိုတွေ့ရသောအခါဗုဒ္ဓဘာသာယတိယဟန်အတွင်နှင့်ဖြစ်သည်သို့သောမယားငငယ်လေးယူထားပြီးသာသမီများစွာပွားစီနေဟန်တူသည်သူတို့အလုံး9ယောက်ခန့်ရှိသည်စကြဆိုင်ဤမိတွေတော်10ပါးကိုလည်းတွေ့ရသည်သူတို့သည်သူဦးကြီးတော်ဤကျင်ရတော်မုတ်ဆိုးမများဖြစ်ကြသည်တစ်ချိန်ကစကြဆိုင်ဤဦးကြီးတော်စော်ဘာတဦးတွင်ကျင်ရတော်40ရှိသည်ဟုဆိုသည်မိတွေတော်တစ်ပါးကဗီတိုရီယာဘီယမာကြီးဤနန်းတော်ကိုပင်ရောက်ဖူးကြောင်းပြောပြသည်သူ့မောင်တော်ဤမရေမတွနိုင်သောဝမ်ကွဲမောင်နှမများဤအကြောင်းကိုလည်းသူဆန်သည်မမှတ်မိနိုင်တော့ပါသို့သောသူ့မောင်တော်ဤနောက်တော်အရင်နှင့်အမတော်အရင်တို့ကိုမမြင်ရပါသူတို့နှစ်ဦးသည်အခြားမျိုးတွင်နေသည်ဟုသိရသည်ထိုအချိန်ကသူဆန်သည်အဖို့အိယံနေရာတစ်ခုသာတန်တားနေမိသည်အဘယ်ကြောင့်ဆိုသောခရီးပန်းလှသည်ဖြင့်အိယာဘော်တွင်အိတ်လိုက်ခြင်းသောကြောင့်ဖြစ်သည်သူဆန်သည်အနေဖြင့်သူမောင်တော်ဤထူးခြားလာသောမိသားစုအကြောင်းနှင့်ဟော်ဟုခေါ်သောအိမ်တော်အချွေရံများနှင့်သူဤထမ်းဆောင်ရမည့်တာဝန်များကိုသာစိတ်ကူးကြည့်နေသည်။မောင်တန်ကျဲလောင်စွာကြားလိုက်ရသည်နှင့်သူဆန်နီအဖို့အိတ်ချင်ရာမှမျက်လုံးကျဲသွားတော်သည်။သူဆန်နီကအကျဉ်ဆုံးခမ်းမကြီးအတွင်းကိုကြည့်လိုက်သည်။ခမ်းမကြီးကိုသုံးပိုင်းပိုင်း၍မြင်ရသည်။သူဆန်နီကအရှိပိုင်းတွင်ရောက်နေသည်။ခမ်းမထဲတွင်ဥရောပမှပရိဘောဂများရှိသည်။အလွန်ကြီးသည့်ပြတင်းပြတင်းပေါင်များတွင်လိုက်ကကြီးများချထားသည်ထိုပြတင်းပေါကြီးများဤလိုက်ကတစ်ဖက်တစ်ချက်တွင်အီယာမငွေဖလားကြီးများအတွင်ပန်းများထိုးထားသည်ခမ်းမကြီးဤအလဲသည်ရှမ်းဧည့်သည်တော်များအတွက်အနီးရာဖြစ်ပုံရသည်ခမ်းမကြီးတစ်ခုလုံးထူထဲလှသည့်တရုတ်ပိုးကော်စောကြီးခင်းထားသည်ဖြင့်ဧည့်သည်တော်များသည်ရိုးရာအတိုင်းကျမ်းပေါ်တွင်ထိုင်၍ခါစားကြပုံရသည်သူတို့ရှိတွင်တလုံတော်တစ်ခုချထားသည်တလုံတော်ပေါ်၌လက်တင်ရန်ဆိုဖာရှိသည်ခမ်းမကြီးဤတတိယပိုင်းဖြစ်သောအနောက်ဘက်တွင်စာအုပ်ပြီးတို့ကြီးများရှိ၏ညစာစားဖို့အချိန်ရောက်ပြီအချစ်ရေစကြဆိုင်ဤခေါ်တန်ကြားမှပင်သ
သူဆန်နီတတိပြန်ဝင်လာသည်မောင်တော်ကသူ့ကိုထမင်းစားကန်အတွင်းသို့ခေါ်ဆောင်သွားသည်သူ၏ပခုံးကိုဖတ်၍တိုးတိုးကလေးသူမြင်းများချက်ချောင်းပြောလိုက်သည်သည်ထမင်းစားကန်ကြီးသည်ပရိဘောဂများနှင့်ပြည့်နေ၏ပွဲတော်ဆက်ကောလင်းကအီယာမမောင်ကြီးကိုထူလိုက်သည်မောင်ကြီးကိုစင်ကြီးနှစ်ကောင်၏နှစ်မောင်းတွင်ချိန်ထားသည်ထမင်းစားကန်ထဲမှမဟော်ကနီထမင်းစပွဲကြီးသည်ဗပုထုထားသည့်ချက်ချောင်းများနှင့်ဖြစ်သည်စပွဲကြီးကကြီးကျယ်လွန်းလို့ကျမကိုကျမပျောက်သွားတယ်လို့ထင်ရတယ်ကိုသူဆန်ဒီကပြောရင်သူ့မောင်တော်ဆွဲပေးလိုက်သည့်ကလထိုင်ပေါ်တွင်ထိုင်လိုက်သည်သူဆန်ဒီသည်တာမန်ဥရောပသူများဖြစ်ရာဘာမဆိုသူ့ဖာသာသူလောက်ကင်ခဲ့ရသည်ယခုအခါရှမ်းပြည်နယ်မှနေရှင်တပါဤမဟာဒီဝီအနေဖြင့်ခန်းခန်းနာနာနေရသည့်အပြင်အချွေအယံအသင်းပင်များနှင့်ဖြစ်၍သူ့ဘဝသည်တမျိုးတစ်ပုံပြောင်းလဲသွားသည်ကိုသတိပြုမိလိုက်သည်တို့များခလေးလေးယောက်လောက်ယူကြရအောင်ဟုစကြဆိုင်ကပြောလိုက်သည်တို့နေညစာသည်သူတို့နှစ်ဦး၏ပထမဆုံးသူတို့အိမ်တွင်သူတို့စားကြရသောညစာဖြစ်သည်ပွဲတော်ဇက်ကပွဲတော်ချက်ချက်ပေးလိုက်သမျှကိုထမင်းစားကန်အတွင်းသို့ယူလာပြီးဆက်တာသည်ကျမကတကယ်ရှမ်းအစာကိုစားကျင်တာဤသို့သူဆန်ဒီပြောလိုက်ရခြင်းမှာပွဲတော်ဇက်ကောလင်းကဥရောပအစားအစာများကိုလာရောက်ဆက်တာနေသောကြောင့်ဖြစ်သည်စကြဆိုင်ကသူတို့ရှမ်းအစားအစာများကိုပူဆက်သဖြင့်သူဆန်ဒီစားနိုင်မည်မဟုတ်ဟုဆိုသည်ပွဲတော်ဇက်နောက်ဆုံးလာချပေးသည့်အစာကိုသူတို့မောင်နှံကြည့်ပြီးသဘောကျနေသည်စိတ်သားရိုးစ်ကိုအာလူးပြုံများဝန်းရံပြီးဟင်းသီးဟင်းရွက်များအောက်ခံနေဖြစ်သည်ဇာကြဆိုင်ကအသားတုံးကိုခရင်ဖြင့်ထိုး၍စားကြည့်လိုက်ရာမာလိုက်တာဟုပြောသည်သူဆန်ဒီကမာမာပြော့ပြော့စားရမှာပဲပွဲတော်ချက်ကအပင်ပန်းခံချက်ထားတာဟုပြော၏ဇာကြဆိုင်သည်ပွဲတော်ချက်အားခေါ်ပြီးရှမ်းလိုပြောနေသည်စိတ်သားမာသည့်အကြောင်းပင်ဖြစ်သည်သူဆန်ဒီကမောင်တော်သူ့ကိုပြောပြီးရင်ကျမလည်းပြောချင်သေးတယ်ဘာသာပြန်ပြီးနော်ဟုပြောလိုက်သည်ပြန်ပြီးမှာပေါ့ဒုနှစ်ယောက်ပြောတာကြောင့်သူ့ရဲ့ပထမဆုံးညစာနဲ့ပတ်သက်ပြီးသူတော်တော်စိတ်ပျက်သွားမယ်ပုံပဲသူဆန်နီပွဲတော်ချက်ကိုပြောလိုက်သည့်စကားကြောင့်သူ့မောင်တော်ကအံ့ဩသွားသည်သူဆန်နီစကားကမင်းစူးစားပြီးချက်ထားတာကြောင့်ကြီးစုတင်လှပါတယ်ကွယ်ဟုဖြစ်သည်သူဆန်နီကဆက်ပြောသည်မင်းချက်တာစားရတာဒုများအိမ်မှာစားခဲ့ရတယ်လို့ပါပဲဒါပေမဲ့ဒီမှာဒုကမင်းလိုပဲချက်တတ်ချင်တယ်ဒုကိုရှမ်းလိုချက်တတ်ပြုတ်တတ်အောင်သင်ပေးပါဘူစာကျွေးမနေပါနဲ့ရှမ်းအစာတွေပဲချက်ကြွေးပါသူဆန်ဒီပြောသမျှကိုစကြဆိုင်ကဘာသာပြန်ပေးသဖြင့်ကြားရသောပွဲတော်ချက်သည်ပြုံး၍နားထောင်နေလေသည်ထို့နောက်နောက်တနေ့မှစ၍ရှမ်းစာချက်ပေးမည်ဟုပြောသည်ထိုညနေအဖို့မဟာဒီဝီဤပြောဆိုချက်ကြောင့်ပွဲတော်ချက်နှင့်ပွဲတော်ဆန်နှစ်ယောက်စလုံးသည်အတော်ကိုသဘောကျသွားကြပုံရသည်သူတို့နှစ်ယောက်မှတစ်ဆင့်တယောက်နာတယောက်ဆက်၍ကြားသွားကြအောင်မည်သူဆန်ဒီကသူဤမောင်တော်ကိုဤအိမ်တော်နှင့်ပတ်သက်ပြီးအိမ်ရှင်မတယောက်အနေနဲ့ရှေးလျှောက်တောင်းဝင်ယူသွားတော့မည်ပုံပြောလိုက်ခြင်းဖြစ်သည်စကြဆိုင်ဖို့သူ့ကိုယ်သူတမျိုးခံစားလိုက်ရသလိုဖြစ်သည်ယခင်ကဤအိမ်တော်တွင်အရာရာသူ့ဩဇာတစ်ခုသာဖြစ်၏ထို့သောယနေ့မှစပြီးအိမ်ရှင်မအသည့်ရောက်လာပြီဆိုသည်ကိုသိလိုက်ရသည်အစကဩစတြေးလျသူကလေးအနေဖြင့်အရှိဟော်တွင်မိတို့စခန်းသွားမည်နီးဟုစိုးရိမ်ပူပန်ခဲ့ရသည်ယခုအိမ်တော်တစ်ခုလုံးကိုတောင်းဝင်ယူမည်ပုံဖြစ်သည်ဖြင့်တနယ်လုံးဤနယ်ရှင်အရှင်သခင်အနေဖြင့်ဤတို့စခန်းသွားမိကိုစိုးရိမ်စရာမလိုတော့ပေ။သူတို့နှစ်ဦးလက်မထက်ခင်ကစကြဆိုင်ကသူတို့အိမ်တွင်သူတို့အပြင်မိသည့်ဆွေမျိုးမှမရှိစေရဟုပြောဘူးသည်။ယခုသူဆန်ဒီစီမံပြောဆိုပုံမှာဤအိမ်တော်တွင်အရှင်မအနေဖြင့်သူတို့ဦးတဲ့ဤတို့အကူညီမှမယူဘဲစခန်းသွားမိပုံပေါက်နေပါသည်။ညစာစပြီးကြသောအခါစကြဆိုင်ကသူဆန်ဒီအားသူတို့ဤအပေါ်တက်ရှိအိတ်ခန်းဆောင်ကိုတော်၎င်း၊အိတ်ခန်းဆောင်ကိုတော်၎င်း၊ရေချိုးခန်းကိုတော်၎င်းဝရန္တာကိုတော်၎င်းခေါ်ဆောင်၍ပြသသည်အိတ်ခန်းဆောင်ကြီးသည်အာကစားရုံငယ်မြကျဲဝန်းသည်ပရိဘောဂများမှာကိုလိုနီခေတ်ကပုံစံဖြစ်တော်လဲမြမဆန်းဆန်းပင်ဖြစ်ပါသည်မဟာဒီဝီတပါဤရှာဘုံတော်ဆက်တဲ့သူဆန်ဒီအဖို့ဩစတြေးလျတွင်နေစဉ်ကလေးကမျက်နှာချက်အမြင်ကြီးရှိသောခမကြီးများနှင့်နေခဲ့ဘူးပါသည်ယခုအရှိဟော်သူရောက်သောအခါဤဟော်နန်းဤအရှင်သခင်မအနေဖြင့်ရှိပြီးသောပရိဘောဂများအပြင်သူမစိတ်ကြိုက်များဖြင့်ထက်၍ဖြည့်တင်းရန်စိတ်ကူးထားသည်သူတို့အိတ်ဆောင်သို့ရောက်သောအခါနှစ်ယောက်အိတ်ကရင်ကြီးမှခြံအောင်ချထားလျက်ရှိပြီးအနားများကိုမှွေရာအောက်သို့သွင်းထားသည်ဤသို့မဟုတ်ဘဲအကယ်၍ခြံအောင်ကိုမှွေရာအောက်ထိချထားပါကခြင်ဝင်နိုင်သည်ဤဒေသတွင်ခြင်ချောင်းငှက်ဖျားယောဂါဖြစ်ကြရသည်မှာတေကြီးပျက်စီးခြင်းအထူးဖြစ်သည်ပြတင်းပေါက်များနှင့်တကားများကိုလည်းညဘက်တွင်ပိတ်ထားရသည်စကြဆိုင်သည်ဝရန္တာတွင်ထွက်ပြီးလက်ဖိတ်ရည်သုံးဆောင်သည်ပွဲတော်ဆက်အားဖျောင်းနိုင်များပြန်ထွန်းရန်ညွှန်ကြားလိုက်သည်။သခင်အလိုတော်တိုင်းပွဲတော်ဆက်ကဖျောင်းနိုင်များကိုပြန်ပြင်၍ထွန်းပေးသည်။
သူတို့သုံးဆောင်ကြမိလက်ဖက်ရည်မှလက်ဖက်များသည်အရှိဟော်အနီးလက်ဖက်ခဲမှရရှိသည်ဖြစ်၍ထိုညဤလီထဲတွင်လက်ဖက်နှံကတင်းနေလေသည်စကြဆိုင်သည်သူဆန်ဒီအားဆိုဖာပေါ်သို့ဆွဲချပြီးနှမ်းလိုက်ရာသူကလည်းမောင်တော်ဤရင်ဝင်တွင်သို့အလိုက်တင်ဝင်လိုက်သည်သူတို့ဤချစ်ရည်လူသောအကြီးဖြင့်ပိုကတ်မှုကိုထိုညအဖို့မြည်သူများလာပြီးမခွဲနိုင်သည့်သဘောဆောင်နေသည်သူတို့သည်လရောင်ဆန်း၍ငွေရောင်လွှမ်းနေသောမြစ်ထဲမှရေပြင်ကိုမြင်လျက်အသက်ပြင်းပြင်းရှူလိုက်ကြရာအနီးရှိမြစ်ကမ်းမှမြေတန်းနံကိုပင်ရလိုက်ကြသည်စကြဆိုင်သည်သူဤမျက်မှန်ကိုချွတ်လိုက်ပြီးမျက်လုံးနှစ်ဖက်ကိုပိတ်ထားလိုက်သည်အိတ်ချင်းမဟုတ်သူတို့နှစ်ပါးဤခံစားမှုကိုထိုညအဖို့လက်လျူရှူရန်မဖြစ်နိုင်ချေသူတို့ဤထိုညဘက်ကိုပိုင်တွေ့ဆုံမှုသည်ဤနေရာဤတစ်ချိန်ပထမဆုံးဖြစ်သည်စကြဆိုင်သည်သူဆန်နီကိုဖတ်၍သူ၏ရင်ခွင်တွင်တွင်ထားလိုက်သည်သူမ၏စံကေတကိုနမ်းလိုက်ရာနားတစ်ဖက်နောက်မှရေမွေးနှံကိုရလိုက်သည်သူတို့သည်ယနေ့ဖြစ်ပျက်ခဲ့သည့်အကြောင်းအရာများကိုပြန်၍စမြုပ်ပြန်နေကြသည်ထို့နောက်သူတို့သည်အိယာပေါ်တွင်ချစ်ပြူဟာခင်းကြသည်မိမြကြသွားသည်မသိစကြဆိုင်ကဆ၍ကိုသိပ်ပျော်တာပဲအချစ်ရဲ့ဒီညဖို့မှာတော့ကိုဟာကဘာပေါ်မှာရှိသမျှယောက်ျားတွေထဲမှာအပျော်ဆုံးပဲဖြစ်လိမ့်မယ်ထင်တယ်အချစ်ကကိုအိမ်ကိုပြန်လာတာကိုဆန္ဒအားလုံးကိုဖြည့်တင်းဖို့ဆိုတာကသိရဲ့လားကိုလုတ်ပြီးပြီလေဟုတ်တယ်တကယ်လုတ်ခဲ့တာပါသူဆန်ဒီကဘာမှပြန်မပြော၍စကြဆိုင်ကြည့်လိုက်ရာသူဆန်ဒီသည်နှစ်နှစ်ချာချာကြည့်အိပ်ပျော်နေလေသည်စကြဆိုင်ကသူဆန်ဒီမျက်နှာလေးကိုတည်တည်ချာချာစိုက်ကြည့်လိုက်သည်သူ့ပါးပြင်နှစ်ဖက်လုံးသည်နေကင်းကထပ်ပင်ပန်းရောင်တန်းနေပါသည်သူဤညူမောင်သောအရှိတိုင်းသူဆန်ဆန်စပင်ရှိကြီးကသူဤပါးစပ်တွင်ရောက်နေ၍အသာစွဲဖယ်ရသည်ဒီနေ့ဖို့သူတို့နှစ်ဦးသည်လူပေါင်းများစွာအခမ်းအနားပေါင်းများစွာနှင့်ကြုံလိုက်ရသည်အာလုံဤမျက်စိသည်သူ့အပေါ်တွင်ကြာရောက်နေလေသည်ဘာပဲဖြစ်စေဖြစ်စေစကြဆိုင်ဖို့သူကတီဘော၌သူ့အနီးတွင်အမြဲရှိနေလျင်ဘာကိုများကယူဆိုင်เสียမလိုတော့ဟုတွေးလိုက်မိသည်1952ခုနှစ်အလွန်အေးသည့်ဖေဖော်ဝါရီလရက်တရက်ကိုစကြဆိုင်တတိယလိုက်မိသည်ထိုနေ့ကသူတို့သည်ဒန်ဗာရှိမာရီယိုစားတောက်ဆိုင်တွင်ရှိနေကြသည်သူဩစတြေးလျသူရီစာဤမွေးနေဖြစ်သည်စကြဆိုင်အနေဖြင့်စိတ်လှုပ်ရှားစွာဖြင့်သူကိုမျက်စိအောက်မှပင်အပြောင်မခံနိုင်အောင်ဖြစ်နေသည်သူကိုပထမဆုံးတွေ့ဆုံခဲ့ရခြင်းသည်ဤကဲ့သို့သောပွဲမျိုး၌ပင်ဖြစ်သည်ဆွဲဆောင်မှုအရှိဆုံးနှင့်အခြားအမျိုးသမီးများထက်ထူးခြားနေသည့်သူကိုစကြဆိုင်စိတ်ထဲတွင်ဆွဲလန်းသွားသည်သူဤနှွေးထွေးသောဆက်ဆံမှုချစ်စရာကောင်းမှုနှင့်လှုပ်ရှားမှုတို့သည်စကြဆိုင်ဖို့သူဤဘဝအပေါ်မှဖြစ်ရန်ဆွဲဆောင်နေလေသည်ထိုနေ့မှစပြီးလေးလာတိုင်းတိုင်းသူ့ကိုပိုးပန်းခဲ့ရသည်သူ၏အမိကိုအတူကောက်အနေဖြင့်အင်ဂီဟုပင်ခေါ်ခဲ့သည်ထိုနေ့ညနေ၌စကြဆိုင်ဖို့အကျန်းစီရှိလေသည်ထိုကြံမှအခွင့်အရေးရသည်နှင့်သူ့ကိုလက်ထပ်ခွင့်တောင်းရန်ဖြစ်သည်ဖျော်ပြနေသည့်ဧကန်တီလုံးအဆုံးတွင်တောင်းရမည်လားနှစ်ယောက်သားစကားလက်ဆောင်ကြနေသည့်အချိန်တွင်တောင်းရမည်လားစသဖြင့်လားပေါင်းများစွာတွေးနေရသောကြောင့်အစားအသောက်ကိုပင်ကောင်းကောင်းမစားနိုင်တော့ပါသူ့အဖို့အိမ်နောက်ဘက်အဖြစ်ရွေးရန်မှအင်ဂီပင်ဖြစ်တော်သည်သူမဖို့မူသူ့အပေါ်တွင်မိတို့သဘောထားသည်မသိရသေးပေ။စကြဆိုင်အနေဖြင့်သူ၏မိသားစုသူ၏မိတ်ဆွေအတိုင်းဝိုင်းသူ၏တိုင်းပြည်ကိုစွန့်ပြီးသူ့နောက်သို့လိုက်ခဲ့ရန်ခေါ်ဖို့ခတ်နေသည်။သူ၏အနာဂတ်အတွက်သူ၌မိတို့သောအကြံစီများရှိသည်ကိုမသိနိုင်ပေ။အကယ်၍သူ့လက်ထပ်ခွင့်ကိုလက်ခံလိုက်သည်ဆိုအောင်တော့သူတို့နှစ်ယောက်လက်တွဲရန်အခက်အခဲများစွာကိုကြော်လွှားရမည်ကိုသိနေသောကြောင့်သူ့အနေဖြင့်အစိုးရင်ကြီးစိုးရိမ်နေလေသည်။မဟာဒေဝီတပါးဤရှာဖုံတော်စနစ်ထိုညကအင်ဂီကိုအဆောင်တွင်ထားခဲ့ရာမှအပြန်တွင်စကြဆိုင်ဖို့အထီးကျန်လွနေသည်ဟုခန်းစားရသည်သူတို့နှစ်ဦးမိသည့်အခါမှလက်ထပ်ရမည်ဆိုသည်ကိုမသိနိုင်သေးပါစိတ်ပြက်ပြက်နှင့်ပင်သူဤစိန်ခံကားကြီးကိုမောင်းထွက်ခဲ့သည်သူဤကျောင်းသားဘဝတွင်ဤစိန်ခံကားတစ်စီးကိုသာအခွင့်အရေးယူ၍စီးခဲ့ခြင်းဖြစ်ပါသည်သူသည်ဒန်ဗာမြို့ဤဆောင်းတွင်းဂျုံကင်းများကိုလည်းဖြတ်မောင်းခဲ့သည်နွားနှုတ်ချက်လုပ်ငန်းနေရာကိုလည်းဖျက်ကျော်မောင်းခဲ့ပြီးမှထိုနေရာတွင်ပြန်ရက်၍နွားနှုတ်တစ်ခွက်ဝင်တောက်လိုက်သည်သူကချစ်သူအင်ဂီကိုသူ့အကြောင်းဟုတ်တိုင်းမှန်ရာကိုဖွင့်မပြောခဲ့သေး၍စိတ်လက်မကြည်မသာဖြစ်နေသည်ကိုလိုရာဒိုတွင်အင်ဂီကိုသာမဟုတ်အခြားသူများကိုလည်းမြမပြီးမှရှမ်းလူမျိုးတပ်တူတွင်အင်ဂျင်နီယာတောင်းသားတဦးအနေဖြင့်သာအတည်ပြုထားခဲ့ပါသည်ကိုလိုရာဒိုတပ်တူတွင်အင်ဂျင်နီယာတောင်းမှဥက္ကဋ္ဌကိုမူသူသည်တာမန်မဟုတ်ဒီဘောနယ်မှာမင်းသားတစ်ပါးဆိုသည်ကိုအတိပေးထား၏သို့သောဤကိစ္စကိုအထူးလျှို့ဝှက်ထားရန်တောင်းဆိုထားသည်ထို့ကြောင့်သူသည်ကျောင်းတွင်သူ့လိုငါလိုပင်လှုပ်ရှားသွားလာနိုင်ခဲ့သည်ယခုမှချစ်သူအင်ဂီအနေဖြင့်သူ့ကိုဘဝပုံပေးပြီးချစ်ခဲ့၍အဖော်မွန်အဖြစ်လဲတဦးလုံးဆုံးဖြတ်ပြီးသည့်ဖြင့်အင်ဂီကိုမူ
ตัวบอกว่ามันกูวันขันเต็มดีหูด้วยมีดีตัวเดียวอีเนียอีเชนิมิวเรนทอมาเปียวไหนดีบ้าเอ็งกี้ก็ตัวกูตามมันรู้เดียวนี่เพียงตาเชื่อมโนบีและทัศเซียนดีมาจามีตัวโน้ตอุ้งเสียใจจังเลยจ้าดีตัวโน้ตอุ้งเสียใจปีตีนี้มาสายวีนี่ได้ฟงเสียเชนนี่ได้แต่ละฟงเสียเชนอ่ะเป็นเชนช่วยเชนสาดีตัวกูเปลือกแค่ดีแต่นี่เรื่องมูตัวก็เอ็งกี้กูตัวจามันสาดีนี่ดีแต่เรื่องเพื่อนเปียวยีแอนอ้อสิแค่ดีอ่ะเชื่อกันดีกี่สาวกูว่าพี่
ချိုးစောပါများနေဖြင့်
ဖျားပွဲ၊ဖုန်းကြီးပြန်ပွဲ၊ရာသီပွဲနှင့်မဲတော်ပြန်ပွဲများပါမကျန်ဖန်တီး၍အခွန်ယူခဲ့သည်။ပွဲတော်များများရှိသောနေဤနေရှင်သည်အခွန်အကောက်များများရ၍ချမ်းသာလေသည်။သို့သောနေသူနေသားများဖို့စင်ရဲတွင်နေကြရသည်။စကြဆိုင်ကသူ့လက်ထက်တွင်ဤအစဉ်လာကြီးကိုအဆုံးသတ်စေခြင်းသည်။သို့သောနေသူနေသားများကသူတို့ဤဒုက္ခဆင်းရဲသည်လောင်ကစားတိုင်များကြောင့်ဖြစ်သည်ဆိုသည်ကိုအလေးမမူးမိကြပေ။လူနည်းစုကသာသိသည်။စကြဆိုင်သည်သူ့နယ်တွင်တစ်နှစ်ပတ်လုံးပွဲတော်နှစ်ကြိမ်သာကျင်းပစေခဲ့သည်။နေချင်းဆက်နေသည့်တိန်နီနယ်တွင်ပွဲတော်များစွာကျင်းပသည်။အခြားဆော်ဘားများကမိတို့ပင်ပွဲတော်များ၏အခွန်အကောက်များဖြင့်ချမ်းသာနေလင်ကစားစကြဆိုင်အနေဖြင့်မူသူ၏နယ်သူနယ်သားများဆင်းရဲတွင်နှက်မိအရေးကိုမလိုလားပေ။ထို့ကြောင့်ထိုပွဲတော်ကောင်များကိုရမုံငွေအဖြစ်ထားလိုက်သည်။ဤသည်ကိုအခြားဆော်ဘားများကမကြိုက်ကြချင်။အမေရိကန်ပြန်ဆော်ဘားကြီးကအမေရိကန်ဆန်နေသည်ဟုပြည့်ရဲပြူကြသည်။စကြဆိုင်ငယ်စဉ်တွင်ပင်သူ၏မယ်တော်အရင်နှင့်မိသေးတော်တို့တန်ကုန်သွားကြသည်သူအဖို့တဏှာထဲတွင်အခြေတကျမနေရရှာပါတောင်ကြီးတွင်၎င်းမန္တလေးတွင်၎င်းဒါကြီလင်းတွင်၎င်းပြောင်း၍ပြောင်း၍ကြောင်းတက်နေရသည်သူအဖို့သည်စာအုပ်များသာဖြစ်သည်သူကသမိုင်းဘာသာရပ်ကိုစိတ်ဝင်စားသည်အမေရိကန်ဒေါ်လာ၏အကြောင်းများကိုစာအုပ်များထဲတွင်ဖတ်၍သိရသည်ထို့ကြောင့်သူကအမေရိကန်တိုင်းပြည်အကြောင်းကိုမရောက်ဘူးခင်ကတည်းကစိတ်ဝင်စားနေသည်အမေရိကန်ဆိုရမှလူတို့ထံမှလူတို့အတွက်ဟူသောအဆိုကိုသဘောကျနေသည်မဟာဒေဝီတစ်ပါးဤရှာဖုံတော်73စကြဆိုင်သည်လူမှုရေးတွင်မတရားပြုမှုများကိုဆက်ဆုပ်လေသည်သူငယ်စဉ်ကလေးဘဝကပင်သူဤခမည်းတော်သည်သူမိသေးတော်အားမျက်ကွယ်ပြု၍ကိုလုံးတော်များဆက်ကားဆက်ကားကောက်ယူခဲ့သည်နောက်ထပ်ယူသည့်ကိုလုံးတော်များအတွက်ရှေ့မှယူထားသည့်ကိုလုံးတော်များကနေရာဖယ်ပေးခဲ့ရသည်ကိုမြင်ခဲ့သည့်ကဲ့၍အိမ်တော်ရေးနှင့်ပတ်သက်သောထိုးစနစ်မျိုးကိုဆက်ဆုပ်ခဲ့သည်ဂျပန်ခေတ်ကသူ၏နောင်တော်သည်တပ်ဦးစံပိုင်းစနစ်ကိုအခွင့်ကောင်းယူကာအာဏာအလွဲသုံးစားလုပ်ခဲ့သည်ကိုသိခဲ့သည်စကြဆိုင်အနေဖြင့်သူ့နယ်သူနယ်သားများအပေါ်အနိုင်မကျင့်ကျင်ပေအကူအညီသာပေးလိုသည်ပွဲတော်များမှရသည့်ကစားဝိုင်းအခွန်တော်များကိုပင်လက်မခံခြင်းခဲ့ပေသူအမေရိကမှပြန်ရောက်ပြီးနောက်တနေ့တွင်အမတ်ချုပ်ဦးထံသည်ဧည့်သည်တစ်ယောက်ကိုသူထံခေါ်ဆောင်လာခဲ့သည်ထိုဧည့်သည်မှာရှမ်းပြည်နယ်၏အထူးကော်မရှင်နာကိုကုစားပြုထားသူဖြစ်သည်ထိုသူသည်လည်းရှမ်းမင်းသားတစ်ပါးပင်ဖြစ်၏။ရှမ်းပြည်နယ်အစိုးရကိုကိုးစားပြုပြီးရှမ်းနှင့်မြမတက်မတော်အကြားတွင်ညီညွတ်မှုရရန်ဆောင်ကျဉ်ပေးနေသူလည်းဖြစ်သည်။စကြဆိုင်ကဖော်ယူစွာဖြင့်"ကဲထိုင်ပါဦး။လာရခြင်းအကြောင်းကိုလည်းပြောပါဦး"ဟုပြောလိုက်သောအခါဧည့်သည်သည်စိုးရိမ်ကြောက်ရွံ့ဟန်ဖြင့်ကလထိုင်အစွန်းတွင်ဝင်ရေးထိုင်လိုက်ပြီး"တော်ဖေဟာကော်မရှင်နာဆက်ဟုန်ဖားကလွတ်လိုက်ပါတယ်"စကြဆိုင်သည်သူထိုင်နေသည့်ကလထိုင်မှရှိစပွဲကိုတွန်း၍ဆုပ်လိုက်ပြီးမှလက်ပိုက်ခါကောင်းပြီလေဘာမှလိုက်တယ်လဲဆိုတာသာပြောပါဟုပြောလိုက်သည်တော်ဖေဟာဟုပြောပြီးထိုကိုယ်စလဲကစကားကိုရက်လိုက်ပြီးမှမြန်မာစစ်တပ်ကတီဘောနယ်မှာကစားဝိုင်းများနဲ့အထူးပွဲတော်တရက်ကျင်းပပြီးရန်ပုံငွေရှာခြင်းနဲ့ဆိုတာကိုစက်ဟုန်ဖားကတော်ဖေဟာသဘောတူဖို့မှားလိုက်ပါတယ်ထိုသူဤစကားကိုကြားလိုက်သည်နှင့်စက်ကြဆိုင်သည်သူ့ကိုယ်ကိုရုတ်တရက်မှတ်လိုက်သည်ကြားရသည့်စကားကိုမယုံခြင်းပေနီပါအောင်ခမည်းပြောတာပြန်ပြောပါအောင်ကျွန်တော်နားမလည်သလိုပဲဧည့်သည်တော်ကိုစလဲသည်စကြဆိုင်၏အမူအရာကိုကြည့်ပြီးပို၍ကြောက်ကြောက်ယွန်းယွန်းဖြစ်လာသည်ဒီလိုပါစစ်တပ်ကရံမုံငွေလိုတယ်တီဘောနယ်ကကြီးတော့ဒီနယ်မှာပွဲတော်ကျင်းပရင်ဝင်ငွေကောင်းကောင်းရမှာမို့ရှမ်းပြည်နယ်မြောက်ပိုင်းတိုင်းမှုဘုံမှုကြီးကကော်မရှင်နာကိုချဉ်းကပ်ပြီးဒီကိစ္စကိုတောင်းဆိုတာပါစကြဆိုင်သည်ထိုသူပြောနေသည်ကိုလက်ဖော်အားတားလိုက်သည်ထိုင်ရာမှထလာ၍သူသူရှေ့ရောက်ရင်ခမည်းရဲ့ကော်မရှင်နာကြီးကိုသွားပြောလိုက်ပါမြမစစ်တပ်အတွက်ဆိုရင်ကျွန်တော်နေသူနေသားများကိုမပြောနဲ့ဘသူကိုမှသွားပြီးကစားခွင့်ပြုမှာမဟုတ်ဘူးလို့ဒီကိစ္စနဲ့ပတ်သက်ပြီးသူကျွန်တော်အနေထားကိုကောင်းကောင်းသိပါတယ်ဧည့်သည်ကအမတ်ချုပ်ကိုအကူအညီတောင်းသည့်အနေဖြင့်ကြီးလိုက်သည်အမတ်ချုပ်ကတော်ဖရားရဲ့ဆုံးဖြတ်ချက်ကိုခမည်းကြားပြီပဲကော်မရှင်နာကြီးကိုပြန်ပြောလိုက်ပါတကယ်လို့စာနဲ့ပေးနေလို့ချင်းတော့ကျွန်တော်ရုံကရောက်မှခမည်းကိုရေးပေးမယ်ဟုပြောလိုက်လေသည်ဧည့်သည်လည်းစကြဆိုင်ကိုအကျဉ်းချင်းခေါင်းငုံ၍အယူသေးပေးပြီးအခန်းထဲမှထွက်သွားလေသည်အမတ်ချုပ်ဦးထံသည်ထိုသူနောက်မှလိုက်သွား၏စကြဆိုင်သည်ကြားရသည့်သတင်းကြောင့်ဒေါသထွက်နေသည်ပြတင်းပေါက်နားသို့သွားပြီးတီဘောနယ်၏အသက်သွေးကြောဖြစ်သည့်နမ်မတူမြင့်စီးဆင်းနေသည်ကိုငေး၍ကြည့်လိုက်သည်အထူးကော်မရှင်နာကြီးလည်းဖြစ်သူနှင့်နေချင်းဆက်နေသောနေရှင်လည်းဖြစ်တခါကသူ၏ဝမ်းကွဲနှမတော်နှင့်လည်းလက်ဆက်ခဲ့ဘူးသည့်ဆက်ဟုန်ဖား၏မြမတက်မတော်အတွက်အကူအညီတောင်းမှုကိုသူကညှင်းပယ်လိုက်သည့်အတွက်မိတို့ဖြစ်လာမည်ကိုသူကောင်းကောင်းသိသည်။သ
ထို့အပြင်မြန်မာတို့ကချမ်းပြည်နယ်သူပြည်နယ်သားများသည်ကစားဝိုင်းများကြောင့်လူမွေးမပြောင်းနိုင်ဟုပြောကြသည်ကိုလည်းသိသည်မြန်မာပြည်မှတွင်ကစားဝိုင်းများခွင့်မပြုပါမြင်းပွဲတစ်ခုသာခွင့်ပြုထားသည်စကြဆိုင်ကသူညင်းပယ်လိုက်မှုအတွက်ပြဿနာဖြစ်လာမည်ကိုကောင်းကောင်းသိသည်ထို့သောမြန်မာစစ်တပ်၏တောင်းဆိုမှုသည်မှားယွင်းနေသဖြင့်သူ့အနေဖြင့်မလိုက်ရောနိုင်ပေအမတ်ချုပ်ဦးထံအခန်းတွင်သို့ပြန်ဝင်လာသောအခါစကြဆိုင်ကပြတင်းဝတွင်ရက်နေတုံးပင်ဖြစ်၏ရှမ်းတယောက်အနေဖြင့်အရက်ရှည်သောဦးထံသည်သူ၏စောဘွားသူ့ဘက်သို့ပြန်လှည့်လာသည့်အထိဆောင်ပြီးမှတော်ဖျားဖျားတော်ဖျားရဲ့ကစားဝိုင်းတွေအပေါ်မှာထားတဲ့သဘောထားကိုကျွန်တော်မျိုးနားလည်ပါတယ်ဒါပေမဲ့တော်တော့ခမည်းစကားကိုရက်လိုက်ဟုစကြဆိုင်ကပြောလိုက်ပြီးသူ၏စပွဲတွင်ပြန်ထိုင်ကာခေါင်းကိုသာယမ်းနေသည်လောလောဆယ်သူ၏အမတ်ချုပ်ဦးထံ၏ပြောစကားများကိုမကြားခြင်းပင်သို့သောဦးထံကအရေးဆုံးပြီးတော်ဖျားကိုကျွန်တော်မျိုးသတိပေးခြင်းပါတယ်ဖျားမြမတက်မတော်ကောင်းဆောင်တွေဟာသူတို့ရဲ့တောင်းဆိုမှုကိုပယ်ချလိုက်တဲ့အတွက်ကျေနပ်မှာမဟုတ်ပါဘူးနေပါစေဦးထံဒီကိစ္စမှာသူတို့ရဲ့ပြဿနာဟာကျုပ်ပြဿနာမဟုတ်ဘူးကျွန်တော်မျိုးတော်ဖျားကိုပြောပြရစေဒီကိစ္စဟာကျွန်တော်တို့အတွက်ပြဿနာဖြစ်လာပါလိမ့်မယ်ဖျားကျုပ်တို့မှာအခြေခံဥပဒေရှိတယ်ဆိုတာမမေ့ပါနဲ့ကျုပ်ကတော့ဒီအခြေခံဥပဒေကိုအသက်နဲ့လဲပြီးကာကွယ်သွားမယ်ဟုစကြဆိုင်ကခန့်မှန်မှပြောလိုက်ပြီးနောက်ဖိုင်တစ်ခုကိုဖွင့်ဖက်နေသဖြင့်ဦးထံလည်းလှည့်ထွက်သွားလေသည်ဦးထံကသူ့ဟာသူရေရွတ်သွားသည့်ဒီကိစ္စဟာအမေရိကမှာဖြစ်နေတာမဟုတ်ဘူးဆိုသည့်စကားကိုလည်းစကြဆိုင်ကြားလိုက်သည်ထိုနေ့ညနေတွင်မိသည့်တောင်ဝန်းမှမရှိသဖြင့်စကြဆိုင်ကားမောင်းထွက်သွားသည်နမ်ဒူးမြစ်တစ်ဖက်ကမ်းသို့သွားခြင်းဖြစ်၏ထိုနေရာတွင်သူ့အလုသမား90ခန့်ကလိမ္မော်ချန်ဆိုက်ရန်မြေတူးနေကြသည်ဒီဘောရှိလိမ္မော်ချမ်းများသည်ဒုတိယကဘာဆက်အတွင်းကပျက်စီးခဲ့ရလေသည်သူ၏အလုသမားများရှိရာသို့ရောက်သောအခါရုံးခန်းအတွင်းမှပါလာသည့်ဒေါသများပြေပြောက်သွားရသည်စကြဆိုင်သည်အလုသမားတဦးလက်မှတောခုတ်သားကိုယူပြီးခြုံပုတ်များကိုလိုက်ခုန်နေသည်သူတို့၏အရှင်သခင်ကိုယ်တိုင်တောခုတ်နေသည်ကိုအလုသမားများကသဘောကျ၍ကြည့်နေကြသည်စော်ဘွားစကြဆိုင်သည်လိမ္မော်ချမ်းအပြင်နနက်ချမ်းကော်ဖီချမ်းတို့ကိုလည်းစိုက်ရန်အကြံစီရှိသည်မြေပဲဂျင်းနှင့်ပဲပိစက်များကိုလည်းစိုက်ရန်ရှိသေးသည်သို့သောအမေရိကမှမှာခဲ့သည့်ထရက်တာနှင့်ဘူဒိုဇာတို့ရောက်မှစိုက်နိုင်မည်မက်လာ22ရက်နေ့ဖြစ်သည်တပေါင်းလာပြီးနေ့ဖြစ်ရန်တရက်အလိုတွင်ဖြစ်သည်စကြဆိုင်နှင့်သူဆန်နီမောင်နှံတို့သည်ဒရိုင်ဘာဇင်နာမောင်သည့်မာစီဒီကားကြီးဖြင့်ဘောဂျူဖျားပွဲသို့သွားကြသည်ဘောဂျူဖျားသည်အရှိဟော်အနောက်ဘက်မန္တလေးသို့သွားရာလမ်းပေါ်မှ6မိုင်ခန့်အကွာတွင်ရှိသည်ဘောဂျူဖျားသို့သွားရာလမ်းမှာတလန်းသွားဖြစ်သည့်ဖြင့်ကားနှစ်စီးရှောင်ရန်ခက်သည့်အထဲတွင်ဖျားပွဲတော်သို့သွားနေသည့်ထောင်နှင့်ချီသောဖျားပုခီးတဲ့များကိုလည်းရှောင်ရသဖြင့်ကားမောင်းရခတ်ပါသည်မဟာဒီဝီတပါးဤရှောင်ပုံတော်14ဘောဂျူဖျားပွဲမဆမီကတည်းကတီဘောသူတီဘောသားတို့သည်တက်တက်ကြွကြွဖြစ်နေကြသည်ထို့အထက်တွင်မဟာဒီဝီစက်တုစန်ဒီလည်းပါ၏လူပြောများလာသည့်ဘောဂျူဖျားပွဲကိုပါဝင်ဆင်နွှဲခြင်းနေသည်ထိုနည်းနဲ့ကပွဲတော်သူမလာမီအကြောင်းကိုသူစန်ဒီကပြန်တွေးကြည့်လိုက်သည်သူ၏အပြူတော်မမိုးအေးသည်သူမြမလိုဝစ်စင်နေသည်ကိုကူညီ၍ဝတ်ပေးချသည်ဝေယာမီဘရိုကိတ်လုံးကြီးကိုခါတွင်ချက်ချက်ရဲ့ရဲ့ဖြစ်အောင်ကူညီဝစ်စင်ပေးခဲ့သည်ပိုးအင်ကြီးအပြူရင်ပုံးတွင်ရွှေနှစ်လှုပ်ထားသည့်ပထမများရွှေရည်သည်ငါးလုံးကိုလည်းကူညီ၍တက်ပေးသည်ပထမများလက်စော့ပထမများလက်ကောက်များကိုလည်းဝတ်ပေးသည်သူစံဒီ၏ဒူးကောင်ထိရှိသောသပင်ရှိကြီးကိုခေါင်းပေါ်၌ရှက်မကဲ့သို့စရုံထုံးပေးပြီးသပင်ပန်းများကိုပန်ပေးသည်အလုံးဝစ်စားစင်ပြီးမှမမိုးအေးသည်သူ၏တခင်မအားတည်တည်ချာချာကြည့်ပြီးမဟာဒေဝီဖျားအခုမှမဟာဒေဝီဟာရှမ်းမင်းသမီးကလေးအစ်စ်နဲ့တူလာပါတယ်ဖျားဟုပြောပြီးစကားကိုခဏရပ်ခါအရက်ကလေးနည်းနည်းပဲပို့လိုက်ဖို့လိုပါတော့တယ်ဖျားဟုဆက်ပြောခဲ့သည်သူစန်နီကကားပေါ်တွင်သူနှင့်ရှင်၍ထိုင်နေသူသူ့မောင်တော်အားမောင်တော်ရောဒီဖျားဝဲကိုကျမလိုပဲမျှော်နေခဲ့တယ်မဟုတ်လားဟုမေးလိုက်ရာစကြဆိုင်ကသူစန်နီအပြောကိုပြုံး၍ပြန်ကြည့်လိုက်ပြီးသူ၏လက်များကိုဆုပ်ကင်ထားလိုက်ကမင်းကပွဲတွေနဲ့ပတ်သက်ပြီးမောင်တော်ကြောင့်ကိုသိတယ်မဟုတ်လားမောင်တော်ကဒီဟာတွေနဲ့ကင်းကင်းနေနေတာဒါပေမဲ့အများသူငါဘက်ကလည်းစဉ်းစားပြရအောင်မယ်လေဟုပြောလိုက်ပါသည်သူဆန်ဒီကသူ့မောင်တော်အကြောင်းကိုကောင်းကောင်းသိပါသည်သူ့မောင်တော်ကလူအုပ်ရှိရာပွဲသဘင်များကိုရှောင်သည်အခမ်းအနားများအတွက်အထူးဝတ်စားစရင်ရမည်ကိုလည်းဝင်လေသည်သူ့မောင်တော်သည်ရိုးရိုးရှမ်းပေါင်းပြီးနေအင်ဂျီတို့ကိုဝတ်ပြီးနေသူနေသားများအလုံးလုံးရာရွာများသို့သွားရခြင်းကိုသာနှစ်သက်သည်သူဆန်ဒီတို့စီးလာသည့်ကားသည်တဖြည်းဖြည်းလူအုပ်များကားများနွားလှည့်များကိုရှောင်ရှား၍မောင်းနေရသည်သူဆန်ဒီသည်ရှမ်းပြည်နယ်မှကားများကိုတစည်းပြီးတစည်းကြီး၍သဘောကျနေသည်
သူတို့ကအရွယ်အစားအမျိုးမျိုးနဲ့ဖြစ်ပြီးပုံစံအမျိုးမျိုးဖြစ်သည်ကားပေါ်ဒီများကိုလည်းတရုတ်ပြည်သူကများကတည်သားဖြစ်ပြုလုပ်၍ပုံစံအမျိုးမျိုးထွန်းထူးကစေးရောင်စုံသွင်းထားသည်ဒုတိယကမ္ဘာစစ်မတိုင်မီကတည်းကဤကားများ၏အင်ဂျင်သည်ဆက်၍ကောင်းနေအောင်မည်ဆိုလျှင်ရှေ့လျှောက်အများကြီးသုံး၍ရသေးသည်ဟု၍လည်းစင်ကြင်မိသည်နွားလဲများကိုမြင်ရသည်မှာသူဆန်သည့်အတွက်အမြင်မဆန်းပါလဲဘိန်းများကိုတီထွင်ကတည်းကဖြစ်လာသည့်လဲပုံများပင်ဖြစ်ပါသည်ကျွဲဆွဲသည့်လဲကိုသူဆန်ဒီကပို၍စိတ်ဝင်စားသည်ထိုကျွဲလဲမှာတက်ကယ်မိုးထားပြီးနံရံများကိုဖျားနှင့်ကားထားသည်လဲစီသူမိသားစုအတွက်လုံလုံခြုံခြုံပင်ဖြစ်သည်ထိုပွဲတော်သောနွားလဲကျွဲလဲများသည်တဖြည်းဖြည်းတဤဤလာနေရာအချို့သည်လမ်းတွင်ပင်ရက်ကြားလာပြီးဖြစ်သည်ကလေးများသည်ပွဲတော်သောလဲများပြီးမှလမ်းလျှောက်၍လိုက်လာကြသည်သူတို့သည်လဲနှင့်အပြိုင်ပင်ရှောင်နိုင်ကြသည်ပွဲတော်သူရောက်သောအခါဝဲကင်းဤအပြင်ပန်းလဲဝိုင်းများနေရာတွင်စခန်းချ၍ချက်ပြုတ်စားတော့အိတ်ဆန်နာနေကြသည်မှာသူတို့ဤမိသားစုအိမ်တဖွဲပင်ဖြစ်သည်သူဆန်ဤအနေဖြင့်လမ်းခရီးတွင်ပွဲတော်သောပရိသတ်ကိုပို၍စိတ်ဝင်စားလေသည်ပတ်ဝန်းကျင်ကျေးရွာများမှရှမ်းများဖြစ်ပြီးသူတို့တွင်ရှိသောဝတ်ကောင်းစားလာများကိုဝတ်ဆင်လာကြသည်အမျိုးသမီးများသည်ပိုးလုံကြီးရောင်စုံများကိုဝတ်ဆင်ထားသည်ရှင်ဘုံအိမ်ကြီးများမှအဖြူရောင်ပင်ဖြစ်သည်သူတို့ဤဖြူသောအသားများကိုနီမလောင်ရန်အီယာမခမောက်ကြီးများကိုလည်းစောင့်ထားကြသည်သူတို့အသီးသီးသည်ပွဲစည်းတွင်ရောင်းရန်ပစ္စည်းများကိုတည်လာကြသည်ဝါတပိုးကိုပခုံးပေါ်တင်၍အရှိနှင့်အနောက်တွင်ဆွဲထားသည့်တောင်မရတဲ့၌ရောင်းကုန်ပစ္စည်းများကိုအလေးချိန်ကြီးများစွာထည့်ပြီးထမ်းလာကြသည်မှာဤပဲဤပဲနှင့်ကြည်၍ပင်ကောင်းသေးသည်ရှံကောင်းပေါင်းပေါင်းထားသည့်အမျိုးသားများမှအမျိုးသမီးများအရှိမှသွားနှင့်သည်သူတို့သည်အမျိုးသမီးများကဲ့သို့ရောင်းရန်ပစ္စည်းများမတည်ကြပေသူတို့သည်ရှမ်းတရှိကြီးများကိုဆွလွယ်တိုင်းထားကြသည်သူတို့လွယ်ထားသည့်ရှမ်းလွယ်အိမ်များထဲတွင်တစ်နှစ်ပတ်လုံးစုဆောင်ထားသည့်ငွေများပါသည်ဝဲတော်မှကစားဝိုင်းများတွင်ဖြုံးရန်ဖြစ်သည်ခရီးသွားရှမ်းအမျိုးသားအမျိုးသမီးများသည်သူတို့၏နေရှင်ကားကသူတို့ကိုဖြတ်ကျော်သွားသောအခါလမ်းပြီးဝဲရသူဆင်းပြီးဒူးထောက်၍လက်အုပ်ချီကအယူသေးပေးကြသည်စကြဆိုင်နှင့်သူဆန်ဒီတို့၏ကားသည်ပွဲကင်းအနီးသို့ရောက်လာသည်ပွဲကင်းကြီးသည်ဘောလုံးကွင်းဆဲကွင်းစာများကျဲဝန်းသည်အမှန်မှာဤနေရာသည်မိုးရင်း၌စပားဆိုင်ပြိုသည့်လေကွင်းကြီးပင်ဖြစ်၏။ပွဲကင်းကြီးဤဘက်ဘက်တွင်ဘော်ဂျူစီတီတော်ရှိသည်။ခေါင်းလောင်းပုံတရံအဖြူရောင်ရှိသောဤစီတီတော်ဤချွေထီးတော်ထိတ်ရှိစိန်ဘူးတော်တွင်အဖိုးတန်ကြောင်မြတ်ရတနာများရှိသည်။စီတီတော်ဤသမိုင်းအရာရှမ်းမင်းသမီးကလေးဆက်နန်းမော်သည်ရှမ်းမိုင်းမောအင်ပါယာအနီးတွင်ရှိသည်။အင်ဝါမှပြန်ပြေးလာသောအခါဤနေရာတွင်စခန်းချလေသည်။ယခင်ကသူဤမောင်တော်မြမပြည့်ရှင်ထံတွင်နေခဲ့သည်။သို့ကြောင့်သူဤရှမ်းပြည်နယ်မြေပေါ်သို့ရောက်ပြီးစခန်းချသောနေရာတွင်ဤစီတီတော်ကိုတည်ထားခဲ့ခြင်းဖြစ်သည်။ဘာသာပြန်သူဤရှင်းလင်းချက်ဘောဂျူဖျားကိုရှေးကမွေတော်ဟူ၍၎င်းမုတ်တော်ဟူ၍၎င်းခေါ်ဆိုပြီးလျှင်ယခုဘောဂျူဖျားဟုခေါ်တွင်နေသည့်စီတီသည်ရှမ်းပြည်မြောက်ပိုင်းကြောင်မဲခရိုင်တီဘောမြို့နယ်တွင်ပါဝင်သောဘောဂျူရွာကြီး၌တည်ရှိသည်။ဘောဂျူရွာသည်တီဘောနှင့်ကြောင်မဲအရှာတွင်ရှိ၍မန္တလေးလာရှိုမီယထာလန်နှင့်မော်တော်ကားလန်သည်ဘောဂျူရွာကြီးကိုဖြတ်တန်းသွားသည်မြေထာလန်အားဖြင့်ဘောဂျူသည်တီဘောနယ်မှ6မိုင်ခန့်၎င်းကြောင်မဲမြို့မှ14မိုင်ခန့်၎င်းကွာဝေး၍ဘောဂျူဖျားပွဲတော်အခါတွင်သွားရေးလာရေးအဆင်ပြေပေသည်ဘောဂျူစီဒီသည်ဘောဂျူရွာ၏အနောက်ဘက်တွင်တည်ရှိသည်ဇီဒီ၏သမိုင်းအဆိုမှာတီတီဓမ္မတော်ကမင်းတရားကြီးလက်ထက်ကိုတိုင်ကိုဌာနသို့ဗုဒ္ဓသာသနာပြန့်နှံ့စေရန်သာသနာပြုစေလို့ရာထိုအရက်ဒေသသို့လည်းသာသနာပြုမထေသည့်ဂေါတမဖျားလောင်ဝတ်မင်းဖြစ်စဉ်ကကျဆားပြောပါခဲ့ရာဖြစ်သောဝက်လူးအိုင်နေရာနမ်မတူမြကန်းပေးတွင်တရိယဓာတ်တော်မူတော်များကိုထာပနာ၍ဇေဒီတဲထားပြီးသောမုတ်သောဇေဒီဟုဖွဲတော်သားခဲ့သည်ဟုဆိုလေသည်အထက်တွင်ဆိုခဲ့သောမုတ်သောဇေဒီကိုဘောဂျိုရွာအနီးတွင်တည်ရှိသဖြင့်နောက်အခါဘောဂျိုဖျားဟုလည်းခေါ်တွင်လာသည်ပြုပြင်မွမ်းမံခြင်းကိုလည်းအထက်ထပ်ပြုခဲ့ကြသည်စင်စစ်ဘောဂျိုဖျားဟုခေါ်ဝေါ်ထိုက်သောဇေဒီမှာရှင်မွန်လာသို့မဟုတ်စောမွန်လာဇေဒီသာလျှင်ဖြစ်သည်ဟုဆိုကြသည်သူစီဒီသည်မုတ်သောစီဒီအနီး၌ပင်တည်ရှိသည်စောမွန်လာစီဒီသည်စောမွန်လာနှင့်ဆက်လျင်း၍တည်ထားခဲ့သောစီဒီဖြစ်ပေသည်အချို့လူတို့၏အယူအဆမှာဘောဂျူသည်ပော့ဂျူဟုသောချမ်းစကားမှရွေလျှောလာခြင်းဖြစ်သည်ပော့သည်ချမ်းဘာသာအပြင်အဖဟုအထိပ္ပယ်ရ၍ဂျူသည်ဂျူဆိုသည်ကိုဆိုလိုရာအဖဂျူဆိုသောနေရာဟုဆိုလိုသည်ယင်းသူခေါ်ဆိုရသောအကြောင်းရင်းကဤသို့သည်ကောစာတက်ကရစ်400ခန်းကပကံပြည့်ရှင်အနော်ထာမင်းသည်မိုင်းမောပြည်သူမိဖုရားစောမွန်လှခေါ်ရှင်မွန်လှအားအချို့မောင်မမိတ်တန်တို့ဤကုန်းကြောချက်ကြောင့်မိဖုရားအရာမှချ၍မိုင်းမောပြည်သူပြန်ပို့သည်ထိုအခါစောမွန်လှဤခမဲတော်မိုင်းမောစော်ဝါကြီးသည်မုတ်သောစီဒီအနီးယ
ယခုစားရင်းရှိသောနေရာမှသမီးတော်အားလာ၍ကျူးသဖြင့်ထိုနေရာကိုပေါ့ကျူးဟုနောင်ခါတွင်ခေါ်တွင်ခဲ့သည်ဟုဆိုသည်ထိုနေရာတွင်ဆောမွန်လာသည်ရင်ကွဲနာကြ၍ကွယ်လွန်သွားလျာခမဲတော်သည်သမီးတော်အားရည်စူး၍နံမတူမြေကမ်းနှစ်ဖူး၌ပင်ရုပ်ပွားတော်ဆင်းနုတော်နှင့်တရိယတတ်တော်များကိုထာပနာ၍ဇေဒီတဆူတီထားရာထိုဇေဒီကိုစောမွန်လာသို့မဟုတ်ရှင်မွန်လာဇေဒီဟုခေါ်ဝေါ်ခဲ့ကြသည်စောဘာကြီးသည်အနီးအနား၌လည်းရွာတီပေးခဲ့ရာစောဘာကြီးကသမီးတော်အားအကျိုးလာသောအရာဖြစ်သည့်ဖြင့်နောက်အခါပေါ့ကျိုရွာဟုခေါ်ဝေါ်ခဲ့ကြရာမှကာလရှည်ကြသောပေါ့ကျိုရွာဖြစ်လာလေသည်မဟာဒေဝီတစ်ပါးဤရှာဖုံတော်15သူဆန်ဒီတို့စီးလာတော်ကားသည်ပွဲတော်လာလူအုပ်ကြတဲ့သူရောက်သွားသည်လူအများပြောဆိုနေသည့်ဘာသာမျိုးစုံဖြင့်စကားသံများကိုပင်ကားထဲမှကြားနေရသည်မြမပြီးမမလာကသည့်ဇက်မဇက်တိုက်နေ၍တီးသောဆိုင်သံများကိုလည်းကြားနေရသည်ပွဲတော်လာပရိသတ်စားရန်ရောင်းချနေသည့်စားတောက်ဖယားမျိုးမျိုးတို့၏ရနံ့ကိုပင်သူဆန်ဒီကရနေသည်ချမ်းပြည်နယ်ရှိလူမျိုးစုအသီးသီးဝစ်စင်လာသောရောင်စုံဝစ်စုံများကသူဆန်ဒီ၏စက္ကူအာယုံကိုဖန်ဆားနေသည်ကချင်အမျိုးသမီးများ၏အနီနှင့်အနက်ဝစ်စုံပေါ်မှငွေခွက်များ၏အတန်ကိုပင်ကြားနေရသည်လက်ဖက်ဆိုင်သည့်ပလောင်တို့ကလည်းဝစ်စုံအနက်များဝစ်ဆင်ထားပြီးစောင်းထားသည့်ခမောက်အဝိုင်းများတွင်ငွေရတနာများအလှဆင်ထားသည်လီစုအမျိုးသမီးများဝစ်ဆင်ထားသည့်ရောင်စုံအဝတ်ဆင်များသည့်တောင်သူများဝစ်ဆင်သည့်ရိုးရိုးအနက်ရောင်မှကွဲပြားနေပါသည်မြမအမျိုးသမီးများကမူချမ်းအမျိုးသမီးများထဲမှသူတို့၏ဝစ်စုံများကြောင့်ခွဲခြား၍မြင်နိုင်ပါသည်မြမအမျိုးသားများသည့်ရောင်စုံလုံးကြီးများဝစ်ဆင်ထားသောကြောင့်အချားပေါင်းပြီးဝတ်သည့်တောင်နှံသားများကြားမှခွဲခြား၍ထွက်နေသည်။ထိုပြည်မှပြည်နယ်သားများကြားတွင်တရုတ်များမွတ်စလင်ကလားများဘင်္ဂလီကလားများဂိုရခါများကလည်းရောနှော၍ပါလာသေးသည်။ထိုနှစ်ကပေါ်ကျိုပြားပွဲသို့လူသုံးသိန်းခန့်လာကြသည်ဟုသိရသည်။စကြဆိုင်နှင့်သူဆန်နီတို့ဤကားသည်သူတို့တဲကိုရမည့်နေရာသို့ရောက်သောအခါရပ်လိုက်သည်။သူတို့မောင်နှံသည်အထူးတည်ဆောက်ထားသောယာယီတဲခန့်အတွင်းသို့ဝင်လိုက်သောအခါစီးကြိုနေသောဖျားကောပကနှင့်ကျိုးစိုးရေးကော်မတီဝင်များချမ်းပြူပြူများကိုဖျက်ကျော်လာသည်။ချမ်းပြူပြူများသည်ပိုးလုံကြီးရောင်စုံများကိုဝစ်ဆင်ထားသည်မှာတက်တက်ရောင်သခွဲဖြစ်နေလေသည်။သူတို့ဤချမ်းအင်ကြီးများမှာစက်သားမြီပန်းစည်းများနှင့်ကွယ်နေသည်။သူတို့ဤဖြူစင်သောအသားရည်ဝေသောအနက်ရောင်မျက်လုံးများနှင့်မဲမောင်နေသည့်သပင်များကြောင့်မြင်ရသည်မှာအထူးထင်ရှားနေလေသည်။ဖျားပွဲခင်းနှင့်ရှိယာကြီးညီလာခံတဲကြီးမှာဝါးဖြင့်တိဆောက်ထားသည်။အခြားတဲကူဆောင်များမှာလည်းဝါးဖြင့်ပင်တိဆောက်ထားပါသည်။မြေပေါ်မှဝါးကြံခင်းများပေါ်တွင်ကော်စောများခင်းထားသည်ယာကြီးညီလာခံအဆောင်တွဲမှတခုတည်းသောပရိဘောဂမှတလွန်ပမာမြင့်ထားသည့်ခုံပင်ဖြစ်သည်ထိုခုံပေါ်တွင်ကော်စောခင်းပြီးရွှေချီထိုးထားသောဂရီပါအနီရောင်မိအုံများတင်ထားသည်စကြဆိုင်နှင့်သူဆန်နီတို့မောင်နှံကိုထိုပေါ်တွင်ထိုင်စေသည်အနိမ်ပိုင်းတွင်ခင်းထားသည့်ကော်စောများပေါ်တွင်လူတရာခန့်သည်ငြိမ်သက်စွာထိုင်၍ခါးစားနေကြသည်သူတို့သည်နေရှင်ကိုကြော့ရန်စောင့်နေကြခြင်းဖြစ်၏ဘူဟိန်ဟုခေါ်သောမြို့တကြီးများမှအနက်ဝါအရင်ဆုံးဘူဟိန်ကြီးကနေရှင်တပါရှိတွင်တူးထောက်ပြီးရိုးရာဖြစ်သည့်ငပြောသီးနှင့်ရှမ်းလက်ဖက်တို့ကိုရွံပန်းအနီထဲတွင်ထည့်၍နေသူနေသားများ၏ကြော်ချင်းကိုခံတော်မူရန်လျှောက်ထားလိုက်သည်။ယာနှင့်ချီသောနေသူနေသားများကနှစ်ဖူးလက်ချက်ကြော်လိုက်ကြသောအခါစော်ဝါကြီးသည်သူ၏နေသူနေသားများအပေါ်ပြန်၍ဆုတောင်းမေတ္တာပို့သသည်။အခမ်းအနားပြီးဆုံးသောအခါလူတိုင်းသည်စိတ်လွတ်ကိုယ်လွတ်ဖြင့်လွတ်လွတ်လပ်လပ်နေလိုက်ကြသည်။သူတို့၏အရှင်တပါထံသို့တိုး၍ခါစားပြီးရင်းရင်းနှီးနှီးလျှောက်တင်နေကြသည်။ခန်းမတစ်ခုလုံးလည်းရီမောတံများနှင့်စီစီညံသွားလေသည်။ဘူးမောင်ခေါ်ရွေးချယ်တင်မြှောက်ထားသည့်ရွာတကြီးအချို့သည်ရှေ့တိုးခါစားကြပြီးသူတို့အရှင်တစ်ပါးကိုချင်းကပ်လျှောက်ထားနေကြသည်။အချို့ကသူတို့၏သားသမီးများကိုအရှိဟော်တို့ပို့ပြီးအမှုထမ်းစီရန်၎င်း။အချို့ကသူတို့၏ကိုယ်ရေးကိုယ်တာကိစ္စများအတွက်၎င်း။အများကမူသူတို့၏မြို့ရွာများတွင်အထူးပြုလုပ်သောပွဲလမ်းများသို့ကြားရောက်တော်မူရန်လျှောက်ထားကြခြင်းဖြစ်သည်။သူတို့အထဲတွင်ကိုယုံဘူမောင်သည်သူ၏ပြဿနာကိုရှောက်ထားလေသည်သူရွာသည်နန်းလီမြစ်ဘေးတွင်ရှိပြီးလေယာစိုက်ပျိုးကြကြောင်းထိုလေများမှာစော်ဘွားပိုင်လေများဖြစ်ကြောင်းသို့သောတီးစားချခံထားရသည့်လေသမားများမှာရာသီဥတုတန်ကြောင့်စဘာကောင်းစွာမထွက်သဖြင့်တီးစားချထားမှုကိုအပြည့်အဝမပြည့်စပ်နိုင်သည်မှာနှစ်နှစ်ပင်ရှိသွားပြီဖြစ်ကြောင်းသို့ဖြစ်၍ထိုသူတို့အားတီးစားကင်းလွတ်ခွင့်ပြုတော်မူရန်ရှောက်ထားသည်ထိုရှောက်ထားချက်ကိုကြားရသောအခါစကြဆိုင်နှင့်သူဆန်နီတို့သည်တဦးကိုတဦးကြီး၍မျက်လုံးချင်းစကားပြောကြသည်သူတို့ချင်းချင်းလဲရှင်ဤမြေယာများအပေါ်တီးစားချထားသောသူများဤကိစ္စနှင့်ပတ်သက်၍ဆွေးနွေးကြပြီးဖြစ်သည်စကြဆိုင်ကတီဘောနယ်ရှင်အနေဖြင့်ပိုင်ဆိုင်သည့်လဲများအပေါ်တီးစားချထားခြင်းနှင့်ပတ်သက်၍အမှန်တကယ်အလုပ်လုပ်သောလဲသမားများကိုသူဤလက်ထက်တွင်ကင်းလွတ်ခွင့်ပေးရန်ဆန္ဒရှိပြီးဖြစ်သည်ထိုနယ်သူနယ်သားလဲသမားများသည်
သူမြေယာများပေါ်တွင်ဘေးဘုအစဉ်ဆက်ကလေးကနေရှင်ဤသီးစားချထားခြင်းကိုခံရပြီးအမှန်တကယ်စိုက်ပျိုးလုပ်ကင်ခဲ့သည်မှာကြားလာပြီးဖြစ်၍သူတို့ဤလောအားအတွက်သူတို့သာခံစား권ရှိသည်ဟူသောအသည့်ကိုစကြာဆိုင်ကကောင်းစွာခံယူပြီးဖြစ်သည်သို့သောထိုအသည့်မျိုးသူ့နယ်ဤပတ်ဝန်းကျင်မှနေရှင်များနှင့်မြေရှင်ကြီးများကမိသားများလက်ခံမည်မဟုတ်ကြဆိုသည်ကိုလည်းသိနေပါသည်ထွေချိန်တွင်သူဆန်နီကပွဲကင်းတဲ့သို့လျှောက်သွားရန်အကောင်းဆုံးဖြစ်သည်ဟုသဘောရသည်သူ့မောင်တော်စကြာဆိုင်သည်သူ၏နေသူနေသားများနှင့်ခေါင်းချင်းဆိုင်တိုင်ပင်နေကြသည်မှာမိမကြာမည်မတည်သောကြောင့်ပွဲကင်းတဲ့သို့လက်ထွက်ရန်အကြံရခြင်းဖြစ်ပါသည်သူဆန်နီကိုဝမ်ခွဲညမတော်နှစ်ပါအတွင်းဝန်နှင့်တပ်တော်ဆောင်နှစ်ဦးတို့ကခြံရန်၍အဖော်ပြုပါသည်သူဆန်နီကဝါးဆိုင်တန်းကြီးများဘက်သို့ဦးတည်လိုက်သည်ထိုဆိုင်တန်းများတွင်ကုန်တယ်များသည်တဦးနှင့်တဦးသူတို့၏ပါလာသောကုန်များကိုပြ၍အယောင်အဝယ်ပြုနေခြင်းကိုသိသောကြောင့်ဖြစ်သည်ရှမ်းများနှင့်တောင်ပေါ်အသီးသီးမှတောင်တန်းသားများသည်ဝယ်သူများကိုပြုံး၍နှုတ်ချိုစွာဖြင့်အယောင်အဝယ်ပြုနေကြသည်အိန္ဒိယလူမျိုးများနှင့်မြန်မာတို့ကမူခက်တီတီပင်ဖြစ်သည်သူဆန်နီအဖို့ဈေးဝယ်ထွက်ရာတွင်ငွေပါရန်မလိုပါသူလက်ညှိုးထိုးသည့်အလိုရှိရာကိုအတွင်းဝန်ကငွေပေးချေဝယ်ယူသွားလေသည်သူဆန်နီတိုင်းနှစ်သက်၍ဝယ်သည့်ပစ္စည်းများမှာပုံစံအမျိုးမျိုးဖြစ်သည့်ရှံခမောက်များရေးထည့်သည့်ဘူးတိကျဘူးတောင်များလက်ရက်ပိုးလုံကြီးများအရွယ်အစားအမျိုးမျိုးနှင့်ပုံစံအမျိုးမျိုးဖြစ်သောတပြက်စီများဝါးနှင့်ပြုလုပ်ထားသောကလေးကစားစရာများရုံးထည်များဖြာကျော်များနှင့်ဆောင်များဖြစ်သည်သူဆန်နီ၏အတိုင်းအဆမရှိရှောက်၍ဝယ်ယူနေမှုကြောင့်အတွင်းဝန်သည်အံ့ဩပြီးစိုးရွံလာသည်သူဆန်နီအနေဖြင့်ဤပတ်ဝန်းကျင်အနေအထားမျိုးကိုသူ့တသက်တွင်မြည်သည့်အခါကားများမကြုံဘူးခဲ့ပေအရာရာသည်သူ့အတွက်အသက်ဆန်းဖြစ်နေသည်သူလက်ရှိအခြေအနေကြောင့်လူချင်းသမျှကိုလက်ညှိုးထိုးပြရုံနှင့်အတွင်းဝန်ကငွေချေပေးနေရသည်ခနာတာများသူ့ဘဝအတွက်ကျေနပ်နှစ်သိမ့်မှုဖြစ်နေသည်ဈေးတန်းအတွင်းသို့နှံ့အောင်သွားပြီးဝယ်ခြင်းတစ်လဝယ်ပြီးသောအခါအစားအသောက်ဆိုင်တန်းဘက်သို့ဆက်သွားရန်စိတ်ကူးရပြန်သည်အစားအသောက်ရောင်းလိုသူများသည်သူတို့၏အစားအသောက်များကိုမစားစားကြင်အောင်အပျော်ကောင်းကောင်းဖြင့်အော်ရောင်းနေကြသည်သူဆန်နီတသက်သာတွင်ဆန်နှင့်ကောင်းခြင်းပဲအမျိုးမျိုးကိုအိမျှပုံစံအမျိုးမျိုးအရာအမျိုးမျိုးဖြင့်ဖန်တီးထားသည်ကိုမတွေ့မမြင်ဘူးသေးပါ။ခင်းခတ်အမွှေးကြံရောက်သည့်အတန်းတွင်မဆလာ၊မုံညင်းပင်၊မုံညင်းစိ၊ခင်းခတ်မုံညင်းမုန်၊နန်းနန်းစိ၊ငရုတ်တီးကြောက်၊တစ်ကြဘူ၊တန်တကြာ၊ရှမ်းတို့ဟုမြမငပိစသည်တို့ကိုအထူးဆန်းအနေဖြင့်တွေ့ရသည်။တစ်တီးတန်းသို့ရောက်သောအခါအလေးအနှင်းရှိသောလိမ္မော်တီးကြီးများ၊အရေရွှမ်းသည့်ကျွဲကော်တီးများ၊ပန်တီးများ၊လိုက်ချီးတီးများ၊လက်လက်ဆက်ဆက်စတော်ရီတီးများ၊ဒရာစင်ခန့်အမျိုးမျိုးသောငပြောတီးများကိုတွေ့ရသည်။သူအဖို့အရာရာသည်အမြင်ဆန်းနေ၏မိဒီကိုဝယ်ရမည်ကိုပင်မရွေးချယ်နိုင်ပါသို့သောသူ၏မောင်တော်မှားထားမှုသည့်အတိုင်းဈေးတန်း၌ဗလာရောင်းသည့်စားတောက်ဖရာများကိုမိသောများမဝယ်ရဟုသောစကားကိုကြားရောက်ပြီးမိသည့်စားတောက်ဖရာကိုမျှမဝယ်ဘဲစားတောက်ဖရာနှင့်တီတီရောင်းသည့်အတန်းမှထွက်လာလိုက်သည်မဟာဒီဝီတပါးဤရှာဘုံတော်16တီဘောမဟာဒီဝီဆန္ဒသူဆန်ဒီသည်ထမင်းဆိုင်တံမြဘက်သို့ဆက်၍လျှောက်သွားသည်ဘောဂျူဖျားပွဲတော်တွင်တောင်မောသားလူမျိုးစုငယ်အသီးသီးတို့၏တိုင်းသာရိုးရာစားတောက်ဖရာများလည်းထိုဆိုင်တန်းတွင်ရောင်းချနေသည်ကိုတွေ့ရသည်တရုတ်ခောက်ဆွဲပတ်များဖြင့်စားရသည့်ပန်းသေးခောက်ဆွဲဆိုသည့်စားစရာကိုလည်းအငွေ့တစ်ထောင်ထောင်ဖြင့်ရှိသည်ကိုမြင်တွေ့ရသည်ကြက်သားရှမ်းဆန်ခောက်ဆွဲနှင့်အုံနိုးခောက်ဆွဲရောင်းသည်ကိုလည်းတွေ့ရသည်တူဘူးကြော်များနွားနို့ကဲရှမ်းခဲလန့်ချောင်းကောင်းချင်းကြီးတို့ငပြောကောင်းချင်းတို့အပြင်မြမဟင်းလျာများအိန္ဒိယဟင်းလျာများတသက်လိုဟင်းလျာများပါမုတ်ပင်ကိမုတ်တရုတ်ပင်ကပီစသည်များရောင်းချနေသည်ကိုလည်းမြင်ရသည်ထို့ကဲ့သို့တရေကြလောက်အောင်ကောင်းသည့်စားတောက်ဖရာများကိုခြံထားခဲ့ပြီးသူ့နောက်မှမောမောနှင့်လိုက်ပါလာကြသည့်အချွေအရံတို့သည်ဖြောပြေးမှုရှိရာပိုင်းသို့ထွက်လာကြသည်တရုတ်စကတ်အဖွဲ့ကလာမျက်လှည့်အဖွဲ့အိမ်မွေးတရိတ်ဆန်များရောင်းချရန်ပြထားသည့်နေရာတို့ကိုကျော်၍ရုပ်ရှင်ယုံနှစ်ယုံနှင့်စက်ပွဲယုံနှစ်ယုံတို့သို့ရောက်လာကြသည်မြမဆက်အဖွဲ့နှင့်ရှမ်းဆက်အဖွဲ့တို့ကကပြနေကြသည်ဆဲယုံများအလွန်မှချိုးကွေသွားသည့်နေရာတောင်တွင်ယာယီဆေးယုံငယ်ဖွင့်ထားသည်ဆရာဝန်တို့ဦးသူနာပြုနှစ်ယောက်တို့ကတာဝန်ထမ်းဆောင်နေကြသည်သို့သောညီသူများနေထိုင်မကောင်းဖြစ်ရန်အချိန်မရကြသဖြင့်ဆေးယုံ၌အတွင်းလူနာတဦးများမရှိချေပွဲကင်းအတွက်လျှက်စစ်ထားပေးရန်ယာယီတံမီးဆက်တစ်လုံးကိုလည်းဖန်တီးပေးထားသည်ကိုတွေ့ရသည်ကြည်ကျင်ပွဲပလပွဲဇပွဲများကိုလွန်ပြီးနောက်မဟာဒီဝီသူဆန်နေသည်နောင်ကစားပွဲများရှိရာသို့ရောက်သွားသည်မဟာဒီဝီကထိုနေရာကိုစိတ်ဝင်စားဆုံးဖြစ်သည်မဟာဒီဝီသာမကရွှေပွဲလာအလုံးတို့သည်ထိုနေရာ၌သာစုပြုံ၍ရောက်ရှိနေကြသည်ရောင်ကစားထိုင်များသည်ချမ်းပြည်နယ်ဖျားပွဲများစသည်တို့တင်သာခွင့်ပြုထားသဖြင့်ပရိသတ်အများစုသည်သူတို့၏ကံကိုစမ်းသပ်ရန်ရောက်ရှိနေကြခြင်းဖြစ်သည်
ထိုကစားဝိုင်းတိုင်းများဤတိုင်းရုံမှာအဖက်ဟုခေါ်သည့်တရုတ်ကန်ထရိုက်တာဖြစ်သည်သူသည်တီဘောနယ်ဤထိုတစ်နှစ်လုံးအတွက်ပွဲတော်များကိုအမြင့်ဆုံးစေပေး၍လေလံဆွဲထားရသူဖြစ်သည်သူကအုပ်ချုပ်သူများမှကန်ထရိုက်ရရင်ကစားသမားများထံမှရသောဝင်ငွေအလုံးကိုအကျိုးခံစားရသည်သူဘက်ကလည်းထိုပွဲတော်ဖျက်မြောက်ရန်ကြီးကျယ်ပွဲ၊ဗလာပွဲ၊ဇက်ပွဲ၊ရုပ်ရှင်ပွဲစသည့်ဖျော်ဖြေမှုအမျိုးမျိုးနှင့်လိုအပ်မှုအသီးသီးတို့ကိုဖန်တီးပေးရသည်နေရှင်ဘက်မှပွဲကင်းတစ်ရက်လုံးကိုကြီးကျယ်ထိန်းသိမ်းပေးရသည်မောင်တော်ကမင်းကိုဗမာမှကန်ဆတ်တဲ့အနေနဲ့ဝင်ရောက်မကစားစေချင်တာကမကောင်းတဲ့စံနမူနာဖြစ်သွားမှာမို့ပါကွယ်ဟုစကြဆိုင်ကသူ့မဟာဒီဝီအားပြောခဲ့ခြင်းဖြစ်သည်လောင်ကစားမှုကိုလုံးဝဆန့်ကျင်သည့်စော်ဘွားကြီးစကြဆိုင်ကသူ့မဟာဒီဝီကိုကစားဝိုင်းများရှိရာသို့ပင်မသွားစေခြင်းပါသို့တော်သူမကသူတို့ဤဆွေတော်မျိုးတော်များဧည့်သည်တော်များအချွေအရံများနှင့်နေသူနေသားများအားလုံးမိတို့လောင်ကစားကြသည်ကိုစူးစမ်းလေ့လာကြည့်ရှုခြင်းလာသည်တို့ကြောင့်ကစားဝိုင်းများရှိရာသို့လာရောက်ခြင်းဖြစ်၏သူပထမဆုံးရောက်သည့်ဝိုင်းမှစပွဲတစ်ချက်ပေါ်တွင်အဝိဆကြီးတစ်စအုပ်ထားပြီးထိုအဝိဆပေါ်၌ကျက်တကောင်ဝတ်တကောင်မွေတကောင်ဖားတကောင်တို့ဤပုံကိုကတ်ထားသည်ထိုတရိတ်ဆန်လေးကောင်ပါသည့်ခြင်းကိုအုပ်ထဲတွင်လှဲပြသည်ပြီးနောက်ပကံလုံးဖြင့်အုပ်ထလိုက်သည်ကျင်းထိုးသူများသည်အဝိဆပေါ်မှမိမိတို့ကြိုက်နှစ်သက်ရာအကောင့်များပေါ်သို့လောင်းကျွင်သလောက်ငွေပုံပြလိုက်ရသည်ထိုသားများအားလုံးငွေထိုးပြီးနောက်ဒိုင်သည့်အုပ်ထားသည့်ပကံလုံးကိုဖွင့်၍ခြင်းကိုပြလိုက်၏အန်စာတုံးတွင်ပေါ်လာသည့်ကြာရတရိတ်ဆန်ပုံနှင့်တူသောတရိတ်ဆန်ပုံပေါ်တွင်ထိုးထားသူကပေါက်သည်သူထိုးထားသည့်ငွေဤသုံးစားကိုထိုင်ကယော်သည်ကြံတရိတ်ဆန်ပုံပါသည့်အပေါ်တွင်ထိုးထားသည့်ငွေများကိုထိုင်ကစားသည်ဤသည်ကို၄កောင်ချင်းဟုခေါ်သည်ထိုး၄កောင်ချင်းကစားနည်းသည်ရွှေပွဲလာသူများအတွက်ပေါ်ပြူလာအဖြစ်ဆုံးဖြစ်သည်ထိုး၄កောင်ချင်းဝိုင်းတွင်လူများအုံနေတော်လဲမြမများရှမ်းများအစရှိသည့်အမျိုးသားအမျိုးသမီးတို့ထက်အရက်ရှိသောမဟာဒေဝီသူစန္ဒီကပရိသတ်ကိုကျော်၍အားလုံးမြင်ရသည်ထိုကဲ့သို့ကစားဝိုင်းများရှိရာသူသည်ကစားဝိုင်းတစ်ဝိုင်း၌ကြီးသူရောငယ်သူပါလူတစ်သားစင်ခန့်ကစားနေကြသည်ကိုတွေ့သည်သို့သောကလေးများမရှိပါထိုအထဲတွင်အမျိုးသမီးအချို့ပါသည်ထိုအမျိုးသမီးများသည်ငွေတော်တော်များများပုံ၍လေးကောင်ချင်းထိုးနေကြသည်ပရိသတ်အများစုသည်ချမ်းများနှင့်တောင်ပေါ်သားများသာဖြစ်သည်သူတို့အသီးသီးသည်သူတို့တွင်ရှိသောငွေကိုအိတ်တုံဖားမောက်ယူလာပြီးကန့်ဆန်းနေကြခြင်းဖြစ်သည်သို့သောသူတို့တအူးတယောက်မျှမချမ်းသာကြပါထိုကြောင့်မဟာဒီဝီဆက်နန်းသူစန္ဒီကထိုသူများအတွက်ယဉ်လေးမိသည်ထို၍မနိုင်ဘဲရှုံးခဲ့သည်ရှိသောသူတို့မိသားစုမိခဲ့သူရှိမည်နည်းဟုမဟာဒီဝီကတွေး၍ပူရှာသည်ပွဲကင်းထဲမှလောင်ကစားသမားအများစုသည်မန္တလေးနှင့်မြမပြည်အနှံ့တရားမှလာသောသူများသာဖြစ်သည်တီဘောနယ်ထဲမှနေကန်တရုတ်ကုန်သည်များလည်းဖြစ်ကြသည်ထိုပရိသတ်များထဲတွင်အမျိုးသားတော်၎င်းအမျိုးသမီးတော်၎င်းချမ်းသာသူတော်၎င်းဆင်းရဲသူတော်၎င်းပါကြရာသူတို့ဤစက္ကူအာယုန်သည်ပကံများဝိုင်းနေ၌လဲနေသောခြင်းအပေါ်တွင်သာစိုက်ကြည့်နေကြပြီးကျေးနှက်နှစ်သက်၍ပြုံးပန်းဝေဆာနေသည်ကိုသူတို့မျက်နှာ၌သူစံဒီကမြင်နေရသည်သူအနေဖြင့်သူဤမောင်တော်စောပွားကြီးစကားကိုနားထောင်ပြီးပွဲကင်းထိုနေရာမှဝေးဝေးနေသင့်သည်ဟုစိတ်ထဲ၌ခံစားမိသည်သို့တော်သူသည်ထိုနေရာမှ36កောင်ထီထိုးရာသို့ရောက်သွားပြန်သည်36កောင်ထီသည်ထိုည17နာရီ၌ဖွင့်လိမ့်မည်ဟုသိရသည်36កောင်ကစားနည်းမှာပေ20ခန့်မြင့်သည့်တိုက်ထိတ်တွင်ကစားဝိုင်းတိုင်က36កောင်သောတရိတ်ဆန်အယုတ်ကလေးများပါသည့်တစ်တာကိုတက်ချိတ်ထားသည်စောပွားကြီးသည်မိတို့ပင်ကစားဝိုင်းများကိုအာမပေးဆိုတော့လေထုံးစံအတိုင်းကန်ထရိုက်ပေးထားသည့်ကစားဝိုင်းတိုင်ဤယုံကြည်ကူးစားမှုကို၎င်းထီထိုးသူများဤယုံကြည်ကူးစားမှုကိုတော့၎င်းတောင်းဝင်ယူသည့်အနေဖြင့်သူနှစ်သက်ရာတရိတ်ဆန်တရုတ်ကိုထည့်၍တိုက်ထိတ်၌ကြည်ထားစေသည်ဤကိစ္စကိုလျှို့ဝှက်စွာဖြင့်မပေါက်ကြားစေရခြင်းအဆောင်ရှောက်များကလည်းထိုတစ်တာတွင်ဆွဲထားသည့်ပေ20တိုင်ကိုမျက်ရှိမပြတ်ကြည့်၍စောင့်ရှောက်ပေးနေရသည်တစ်တာထဲတွင်စော်ဘွားကြီးကမိသည့်အကောင်ရွေးချယ်ထားသည်ကိုဒိုင်နှင့်စော်ဘွားကြီးတို့နှစ်ဦးသာသိသည်ဒိုင်သည်ထိုတရိတ်ဆန်ကိုတွေးတော့ညံဆန်းနိုင်ကြရာအတိတ်တစ်ခုရေးပေးထားရသည်လက်မှတ်တစ်စောင်ကို28ကျပ်နှင့်ရောင်းသည်36ကောင်ထီကိုဒိုင်ကိုယ်စားလှယ်များဖြင့်အခြားမြို့ရွာများမှပင်လှမ်း၍ကန်ဆန်းနိုင်သည်ဗိုလ်ချုပ်ပွဲတော်မှထိုနေ့ဤ36ကောင်ထီကိုလာရှိုးမေးမြို့မန္တလေးနှင့်အခြားမြို့ရွာများမှတယ်လီဖုန်းဖြင့်လမ်း၍ကန်ဆန်းနိုင်သည်ထို36កောင်ကစားဝိုင်းကိုကြည့်ပြီးမဟာဒီဝီသူစန္ဒီကသူ့မောင်နှံစော်ဘွားကြီးကိုပင်မယိုသေးသည့်သဘောနှင့်ထိုးလိုက်ရန်ပင်အကြံပေါ်လိုက်သေးသည်တီဘောမဟာဒီဝီဆန်နန်းသူစန္ဒီ၏ဗိုလ်ချုပ်ဖျားပွဲကင်းတဲ့သူရှောက်ကြည့်မှုသည်အဆုံးသို့ရောက်တော်မူသို့သောသူ့အတွက်အံ့ဩဖွယ်ရာကိစ္စတစ်ရပ်ကျန်သေးသည်စက်ခုတ်တန်နှင့်အတူကြားလိုက်ရသည့်ချူမှုတ်တန်ဖြစ်သည်ချူမှုတ်တန်ကြားရပြီးသည့်နောက်လာရှိုးမန္တလေးခရီးသည်တင်မိရထားကြီးသည်ပွဲကင်းတဲ့သူဝင်လာလိမ့်မည်ဟုသည့်ကြေညာချက်ပင်ဖြစ်သည်မိရထားကြီးက
ဝဲခင်အလဲတွင်အထူးစီစဉ်ဖြင့်ရက်တန့်ပြီးဆိုကြောင်းမိရထားကြီးပေါ်တွင်ပါလာသောကြီးတဲ့များကခဏတစ်ပြုတ်ပွဲခင်းတဲ့သူဆင်း၍ပျော်ပါးနိုင်ကြောင်းမကြာမီပင်မိရထားကြီးပွဲခင်းတဲ့သူဝင်လာပြီးကြည့်လိုက်ရာမိရထားကြီးပေါ်၌ခီးတဲ့တယောက်မှမတွေ့ရချေအပေချောင်းဆိုသောမိရထားအင်ဂျင်နီယာနှင့်ဝန်ထမ်းများအပြင်မိရထားပေါ်ပါခီးတဲ့အလုံးတို့သည်ဗိုလ်ချုပ်ဖျားပွဲခင်းတဲ့သူရောက်သွားကြသောကြောင့်ဖြစ်သည်နောက်တစ်ချိန်ချူမုတ်တန်ကြားလျှင်မိရထားကြီးသည်ပွဲခင်းထဲမှထွက်ခွာတော်မူဖြစ်သည်ဤသည်ကလည်းမိရထားအင်ဂျင်နီယာ၏သဘောအရသာဖြစ်လေသည်စောဝါကြီးနှင့်မဟာဒီဝီတို့သည်မြန်မာနှင့်ရှမ်းပညာရှင်များ၏ဂီတပြောပြမှုကိုမတက်ရောက်နိုင်တော့ချေအပေကြောင့်ဆိုသောအာယုံတက်မှပြီးမီဖြစ်သောကြောင့်ဒီအခုဖတ်ပြခဲ့တာကတော့ဆရာမောင်တန်းဆွေတဝဲရဲ့မဟာဒေဝီတပါးရဲ့ရှားပုံတော်အပိုင်းတစ်ပင်ဖြစ်ပါရဲ့ရှင်တူတာယတစာပေများကိုအပတ်စဉ်တင်ဆက်ပြီးမှဖြစ်လို့ Audio Box Channel ကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မမေ့ပါနဲ့နော် Audio Book လေးတွေနားထောင်ရင်ဘဝအမောတွေပြပြောက်ပြီးตายရတဲ့အချိန်လေးပိုင်ဆိုင်ကြပါစေရှင်